ဘာသာစကားစာပေယဉ်ကျေးမှုအစတရားစာတာခွဲမှုအလဲကိုပိုင်ပြဋ္ဌာန်းခွင့်အစုံလူနည်းစုတိုင်းသားတွေဒန်းလူညီမြအခွင့်အရေးဖို့အတားအဆီးတွေကပါလေဘယ်လိုကျော်လွှားလွမြောက်နိုင်မလဲဒီကြောင်းတွေကိုဒီကနေ့ဒီဗီဒီယိုအစီအစဉ်မှာဆွေးနွေးသွားမှာပါကျွန်တော်ကမျိုးတာချက်တိုင်းသားလူနည်းစုတွေအခွင့်အရေးတန်းတူရဖို့အတားအဆီးကပါလေဘလို့ကြော်လွားလွန်မြောက်ကြမယ်ဒီကြောင်းတွေကိုဒီကနေ့ DB Debate Season မှာဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ပြည်သက်ကိုဦးဆောင်ဆွေးနွေးသူလေးဦးနဲ့မိတ်ဆက်ပေးလိုပါတယ်ပြည်သူ့လွတ်တော်အမတ်ဟောင်းဖြစ်တဲ့ဦးရထွန်းတီဘွားဖြစ်ပါတယ်နောက်တစ်ယောက်ကတော့ NLD ကပြည်သူ့လွတ်တော်အမတ်ဦးလွင်ကိုလည်းဖြစ်ပါတယ်နောက်တစ်ယောက်ကတော့ KM မျိုးသားပါတီဥက္ကဋ္ဌခွန်ဘီတူးဖြစ်ပြီးတော့နောက်ဆုံးတစ်ယောက်ကတော့ဆောင်းမရှင်ဦးအေးမောင်ကျော်ဖြစ်ပါတယ်ဒီဘေးအဖွင့်မှာပဲပြည်သက်တွေအားလုံးနားလည်သွားအောင်တိုင်းသားလူနည်းစုဆိုတာဘသူ့ကိုပြောတာတိုင်းသားလူနည်းစုဆိုတာကတော့ဗမာမအပပေါ့နော်ဗမာမအပကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့ဒီမူရင်းတိုင်းရင်းသားတွေကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ NLD လက်ရှိနိုင်ငံပါတီတိုင်းပြည်အုပ်ချုပ်နေတဲ့ပါတီရဲ့တိုင်းသားလူနည်းစုအပေါ်ထားတဲ့မူဝါဒပါကျွန်တော်တို့ထားတဲ့သဘောထားအမြင်ကတော့ကျွန်တော်တို့ဟာလူနည်းစုတွေရဲ့အခွင့်အရေးနဲ့လူနည်းစုတွေရဲ့တပြေးညီဖွံ့ဖြိုးတိုးတက်ရေးကိုတာဝန်ခံမှုမပေးနိုင်တဲ့နိုင်ငံရေးစနစ်နဲ့အုပ်ချုပ်မှုဆိုင်ရာအာဏာချုပ်တွေရဲ့အငွေစိုးတွေကိုကျွန်တော်ဒီနေ့ဆက်ပြီးခံနေရတယ်။အဲ့ဒါတွေကိုဖြေရှင်းဖို့ဆိုလို့ရှိရင်လူနည်းစုဆိုင်ရာအခွင့်အရေးတွေကိုအပြည့်အဝပေးဖို့လိုတယ်လို့ affirmative action လို့ခေါ်တယ်။ဒီလူနည်းစုတွေ develop ဖြစ်လာဖို့အတွက် program တွေနဲ့တည်တည်ချာချာခိုင်ခိုင်မာမာလုပ်တည်လုပ်ပြီးဆောင်ရွက်ဆောင်ရွက်ဆိုတော့ကျွန်တော်ခွဲတန်းကိစ္စတို့မပေးမဖြစ်ပေးရမယ့်နေရာတို့ဒါမျိုးတွေကျွန်တော်ဆိုလိုတာကျွန်တော်ဆိုတဲ့ဒီနေရာမှာနိုင်ငံရေးအရာခွဲတန်းဆိုတာမျိုးပြောတာကိစ္စတစ်ခုရှိတယ်။တခြားလူနည်းစုတွေရဲ့သူတို့ရဲ့ identity အမှတ်သားတွေပို့ပြီးတော့မြင့်တက်လာဖို့သူတို့ရဲ့ဒီလူနည်းစုတွေရဲ့စူပေါင်းနေထိုင်မှုပုံစံတွေပုံမှုဖွံ့ဖြိုးလာဖို့တီးခြားလုပ်ပေးရတဲ့ program တွေလည်းပါပါတယ်ဆေးတမဆေးဆိုရအဆက်ဆက်လက်ထက်မှာတော့တိုင်းသားအခွင့်အရေးတွေအထူးသဖြင့်လူနည်းစုတိုင်းသားအခွင့်အရေးတွေကဆုံးရှုံးခဲ့တယ်တော်တော်ကြီးကိုဆုံးရှုံးခဲ့တယ်နစ်နာတယ်ပေါ့အခုဒီနေ့အစိုးရ NLD ဆိုရပါတော့ဆေးရတည်တက်လာတဲ့ပုံမှာလည်းကြည့်မယ်ဆိုရင်တိုင်းသားတွေရဲ့အခွင့်အရေးကိုဟိုဟန်ပြလုံယုံတည်တက်တော့ပဲအနေအထားမျိုးရှိတယ်လို့ကျွန်တော်တို့ကတော့အဲ့လိုဟိုသုံးသပ်တယ်ပေါ့နော်ဘာကြောင့်ပြောတာလဲဒီချက်ကဒီ NLD မှာအရင်တော့ကပေါ့နော်တိုင်းသားအခွင့်အရေးတွေကိုဆွေးနွေးမယ်ဆိုရင်တော့ပါတီကနေပြီးမှပေါ့နော်မော်ဒါတွေတနည်းကျဟိုပေါ်ထုတ်ပြီးမှဆွေးနွေးခဲ့တာတွေမရှိသလိုခုဆန်းကပြောတဲ့ affirmative action နဲ့လည်းလျှင်ပြချင်တယ် affirmative action ကဟိုဘာလဲမျိုးစုတစ်ခုကိုအခွင့်အရေးတွေကိုပေါ်ဆောင်ပေးဖို့အတွက်ပေါ့နော်လုပ်ပေးတဲ့ action ယူတဲ့ကိစ္စမျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တိုင်းသားတွေရဲ့လူလားချက်က line 3 line ကိုကျွန်တော်နည်းနည်းလေးဆွေးနွေးချင်တယ်ပထမတစ်ခုကတော့တိုင်းသားတွေရဲ့အခွင့်အရေးနိုင်ငံရေးဆိုင်ရာအခွင့်အရေးတွေကိုတော့တိမပြုတ်ပေးဖို့လိုတယ်အဲ့ဒါကတော့လူမျိုးစုအခြေခံနဲ့ပြည်နယ်တွေနဲ့ဖွဲ့ထားတဲ့တိုင်းသားအခွင့်အရေးမျိုးနိုင်ငံရေးဆိုင်ရာပြန်တော့ပိုင်ခွင့်တွေအခွင့်အရေးမျိုးပြောမယ်ဆိုဒန်းလူကြီးများမှုတို့ကိုပိုင်ပြဋ္ဌာန်းခွင့်ပြန်တော့ခွင့်ရှိတဲ့ဟို Federal ပြည်တော်စုဒီဘောနတာနိုင်ငံရေးဆိုင်ရာအခွင့်အရေးတခုဖြစ်ပါတယ်။နောက်တစ်ခုကတော့ဌာနေတိုင်းရင်းသားတွေမှာစာပီရင်ကြီးမှုတွေကိုယ့်ရဲ့ဓလေ့တွေကိုကာကွယ်ထိန်းသိမ်းပိုင်ခွင့်ကိုယ့်ရဲ့နယ်မြေတွေနယ်မြေတွေတည်တော်တွေကိုထိန်းသိမ်းပိုင်တဲ့အခွင့်အရေးတွေကဒါဌာနေတိုင်းရင်းသားဆိုင်ရာအခွင့်အရေးကတတ်တခုရှိပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တင်တော့ဒါမြန်မာနိုင်ငံလုံးဆိုင်ရာလူထုတွေနဲ့သက်ဆိုင်တဲ့အခွင့်အရေးအရာကလူခွင့်အခြေခံတွေဖြစ်ပါတယ်။ဆိုတော့ဒီ line 3 line ကိုတော့ကျွန်တော်တင်တော့အစိုးရကတရားဥပဒေမကန်သေးမချင်းကတော့ကျွန်တော်တိုင်းသားခွင့်အရေးကရဖို့မရှိသေးဘူးလို့ပဲသုံးသပ်ပါတယ်။ဒီမှာဆရာအိမောင်ချိုမေးချင်တာကွန်ပျူတာပြောလို့ပေါ့နော်။တိုင်းသားအခွင့်အရေးလူနည်းစုအခွင့်အရေးလို့ပြောရင်စာပေဘာသာစကားယဉ်ကျေးမှုနောက်အလေအပြန်တန်ဇာတခွဲမှုအဲနောက်ဆိုလူခွင့်အရေးနောက်ဒန်းတို့ညီများမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တော့ဒီခွင့်အရေးတွေကိုပေးနိုင်တဲ့သူက NLD လားစစ်တပ်လား NLD လည်းမဟုတ်ဘူးစစ်တပ်လည်းမဟုတ်ဘူး။တကယ်တော့ကျွန်တော်တို့ကဒါတွေကိုလေတနင်္ဂနွေလုံးရဲ့တိုင်းသားတွေလည်းပါမယ်ပါတီတွေလည်းပါမယ်တက်မလို့လည်းပါမယ်နောက်ခုနပြောတဲ့လက်နက်ကိုင်တွေလည်းပါမျိုးပေါ့နော်အဲ့လို21ရာစုပင်လုံဆိုတာပင်လုံဆိုတဲ့ပုံစံမျိုးကနေကျွန်တော်တို့ကပြန်ပြီးတော့လုပ်ယူมาရမယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဒီလိုကွဲပြဲလာတာကရာစုနှစ်တစ်ဝက်ကျော်သွားပြီအဲ့တော့အမှန်တိုင်းပြောရင်တိုင်းရင်းသားလူနည်းစုဆိုတဲ့အုံလုံးတော်မှာခင်ဗျားတို့အခုပြောလို့သာပြောနေတာမပြောသင့်ဥပဒေထဲမှာမပါဘူးတိုင်းသားအခွင့်အရေးကာဝေးတဲ့ဥပဒေဆိုတာတခုထွက်ပြီးပြီလေနောက်23တော့ဟလာကျွန်တော်ပုံမှန်ကွဲတခုမှာတော့လူနည်းစုဆိုစကလုံးတစ်လုံးတော့ကျွန်တော်တွေ့တယ်အဲအဲ့ဒီမှာကျွန်တော်လည်းရေးယူပါတယ်ဒီကပွင့်ဆိုချက်တွေမှာတော့မတွေ့ဘူးဒီဥပဒေဟာတိုင်းသားလူနည်းစုအခွင့်အရေးများကာဝေးသောဥပဒေဖြစ်တဲ့နေတကယ်တမ်းကျတော့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖြစ်နေတာကဟိုဗမာလူမျိုးကြီးနဲ့လူနည်းစုကြားမှာဖြစ်နေတာဒါပေမဲ့တကယ်အနှစ်သဘောရအဲ့ဒါလည်းမဟုတ်ဘူးတကယ်တမ်းကျတော့စနစ်ကြောင်ဖြစ်တာ
ဟလာပြည်မကလူကြဟိုမှာရှမ်းပြည်နယ်ဆိုလည်းသွားတာပဲဟလာအင်းလေးဆိုရင်ဖောင်းလို့ပြန်ဖူးမယ်ဒီလူချင်းချင်းပြဿနာမရှိဘူးဒီတိုင်းသားတွေရွှေဘုံပြန်ဖူးမယ်ဟလာမန္လီမဟာမြတ်မြို့နေဖူးမယ်ဒါပြဿနာမရှိစီးပွားရေးကူးဆက်ဆံမှုတွေအကုန်ရှိတယ်ဒါကတကယ်တမ်းကျတော့ဒီပြဿနာမဟုတ်ဘူးဒါမှမဟုတ်ပုံလွင်တဲ့ပြဿနာကအဲ့လိုပုံလွင်လာတယ်အဓိကပြဿနာအာဏာရှင်စင်ပေါ်လာဆရာဦးရဲ့မောင်ကျော်အဖြစ်တည်းရမပေးဘူးဆရာမအဖြစ်ရှိလား NLD လောက်မှလားစစ်တက်လောက်မှတိုင်းသားဖွင့်ရဖို့တိုင်းသားအခွင့်အရေးဆိုတဲ့ဥစ္စာကိုပထမဦးဆုံးတော့ကျွန်တော်တို့ကအတိတ်ပဲရှင်းရှင်းလင်းလင်းဖြစ်ဖို့လိုတာပေါ့လေကျွန်တော်တို့ဒီပြီးခဲ့တဲ့ပထမအကြိမ်လွတ်တော်တုန်းကစာပေဘာသာစကားယဉ်ကျေးမှုနဲ့စပြီးတော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေမှာတော့ပုံမှန်22မှာတိုင်းသားတွေရဲ့စာပေယဉ်ကျေးမှုဘာသာစကားဓာတ်တွေကိုကျွန်တော်တို့ဖွံ့ဖြိုးကာကွယ်ထိန်းသိမ်းစောင့်ရှောက်ပေးရမယ်ပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်ပေးရမယ်နောက်သူတို့ရဲ့စီးပွားရေးလူမှုရေးနာမည်ဆက်သွယ်ရေးပညာရေးစာရာတွေကိုလည်းဖွံ့ဖြိုးတိုးတက်အောင်လုပ်ပေးရမယ်အဲ့ဒီအထဲမှာသူကနိုင်ငံရေးခွင့်ရေးမပါဘူးတိုင်းရင်းသားတွေမှာကိုယ့်ဘာသာကိုယ့်စကားကိုလွတ်လွတ်လပ်သင်ခွင့်တောင်မရှိဘူးဒါကျွန်တော်တို့ပြီးခဲ့တဲ့2010မတိုင်ခင်ကဆိုရင်တီဘောမှာเนาะရှမ်းစကားရှမ်းစာသင်ဖို့ကတရုတ်စကားတရုတ်စာသင်ဖို့လည်းခက်တယ်ကိုယ်ပိုင်နည်းနဲ့တော့စူးစမ်းသိနေကြတာမဟုတ်မရဘူးမလုပ်ခဲ့ရဘူးလုံးဝအဲ့တော့2010မှာတရားတွေကျွန်တော်တို့ကလွတ်တော်ထဲမှာမိကုန်းနေမိချင်းအဖြစ်เนาะရပါတယ်လုတ်ပါဆိုတော့အစလုတ်လိုက်တဲ့အခါမှာအောက်ကအုတ်ချွေးပိုင်းကအဲ့ဒီကအပြောင်းလဲမသိတဲ့အခါကျလာပိတ်ကောအဲ့နောက်ပိုင်းမှာလွတ်တော်ကနေပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်ကိုပို့ပြီးတော့ထိရောက်စေခြင်းတဲ့အတွက်ကြောင့်မလို့တိုင်းသားခွင့်ရေးကာကွယ်ရေးဥပဒေကို2015ဖေဖော်ဝါရီလမှာပြဋ္ဌာန်းခဲ့တယ်။ဒါဆိုကောင်းပါလား။အဲ့ဒီအချိန်မှာတော့တော်တော်လေးပြည့်ပြည့်စုံစုံတော့ပါတယ်။နောက်ဝင်ကြီးခန့်ဖို့လည်းပါတယ်။သို့တော့အရင်အစိုးရလက်ထက်ကမခန့်ခဲ့ဘူး။အခုဒီဒေါံဆန်းစုကြည်လက်ထက်ကျမှတိုင်းသားရေးရာဝင်ကြီးပြောင်းရွေးနေခန့်တယ်။ဆောနာကဟိုမိခွန်းမနော်ဒီဘသူတွေမှာတက်ဆိုင်မှုရှိတယ်ဘသူကပေးနိုင်လဲဆိုရင်ကျွန်တော်ထင်တော့တိုင်းသားရဲ့ခွင့်ရေးဆိုင်ရာကိစ္စကဒီအချုပ်ချာအာဏာကိစ္စနဲ့တစ်ထတဲ့ကြတယ်လို့ကျွန်တော်ပြောချင်တယ်ဥပမာဆိုကျွန်တော်တို့ကကျွန်တော်ကခရီးနေလာတဲ့ Greenie ဆိုတဲ့ပြည်တော်စုကတချင်တော့လွတ်လာခဲ့တဲ့ပြည်နယ်နေကျွန်တော်တို့ဟိုထွက်လာခဲ့တဲ့နိုင်ငံမျိုးပေါ့ဆိုတော့အခုခွင့်ရေးပေးရမှာကကျွန်တော်တို့တိုင်းသားတစ်ခုချင်းမှာဒီနိုင်ငံရေးဆိုင်ရာဒီတိုင်းပြည်ဒီပြည်တော်စုမှာသူနေမဲဆိုတပဆိုရင်တော့ကျွန်တော်တို့ဒီပြည်တော်စုတဲ့မှာအုတ်ချုပ်ပိုင်ခွင့်ရေးအာဏာတွေအကုန်လုံးပေးဖို့လိုတယ်လို့အခွင့်ရေးကဏ္ဍကိုလည်းဘယ်လိုအမှတ်ခံပေးဖို့လိုတယ်ဆိုတော့ဒီလိုချိကမှုသွားဖို့လိုတယ်အဲ့တော့27ပြည်လုံးကိုလည်းကျွန်တော်ကပြောချင်လဲဆိုတော့အဲ့လိုချိကမှုနဲ့မသွားဘူးဆိုရင်တော့ပြည်လုံးရဲ့အနိတရာပျောက်သွားစေလိမ့်မယ်ဘာဖြစ်လို့ဆိုပြည်လုံးကဒီပြည်တော်စုဒီပေါ်ပေါက်လာဖို့အတွက်ဘုံချုပ်ဆောင်တဲ့တိုင်းသားကောင်းဆောင်တွေကချုပ်ဆူခဲ့တဲ့စာချုပ်မှာအမှတ်ခံပေးတာကတိုင်းသားတွေအလုံးတန်းသူခွင့်ရေးရှိတယ်ဆိုတာဟာပြတ်တမ်းပေးတဲ့စာချုပ်ဖြစ်တယ်ဒါပေမဲ့အခု27ပြည်လုံးစာချုပ်ချုပ်တဲ့အချိန်မှာ27ပြည်လုံးညီလာခံလုပ်တဲ့အချိန်မှာကညီချင်းရဲ့ပြဿနာကိုဖြေလည်ဖို့အရေးထက်ကျွန်တော်တို့စစ်တပ်နဲ့ညီနိုင်ဆောင်ရွက်နိုင်ဖို့တက်ကိစ္စဦးစားပေးတဲ့ပြည်လုံးဖြစ်နေတယ်။ဆရာကြီးမောင်ကျော်အဲ့လိုပဲမြင်လား27ရာစုက17နဲ့ပြည်လည်ဖို့ပို့အလေးထားတဲ့ပုံစံ။ဟိုအဲ့လိုတော့အခုရည်ရည်ပြပြောလို့မရသေးဘူးပေါ့နော်။ဘာလို့လဲဆိုတော့စမှမစသေးတာဟုတ်။ဒါပေမဲ့ကိုယ်စားလှယ်အချိုးစားပါဝင်မှုတို့တွားနေတဲ့လမ်းကြောင်းတို့မှန်းလို့ရနေတာပဲ။ဒါပါတော့တွားနေ။အဲ့ဒါတွေလည်းပြင်ပါပဲလေ။အဲ့တော့တကယ်တမ်းကျတော့ခုနကဒီကွန်ပျူတာပြောတာကအခြေခံဟိုအချက်လေးဖြစ်တယ်မှန်တယ်ကျွန်တော်ကဒါတွေထောက်ခံတယ်ဒါပေမဲ့ပြဿနာတွေကအများကြီးတခုတည်းလို့ပြောလို့မရဘူးเนาะလက်နေကင်တွေပေါ်လာတယ်လူလာကြီးရပြီးတော့၃လကြာကနေစပြီးတော့လက်နေကင်ပေါ်လာပြီဟုတ်လားဆောက်ခါကျတော့အစိုးရမှလည်းအဲ့ဒီအစိုးရမှလည်းချက်တည်းရှိတယ်ဒါပေမဲ့နောက်ဆုံးပြည်မှာတော့ကျွန်တော်က62ခုနှစ်မှာအာဏာရှင်စစ်အောက်ကိုကျသွားတာဒါလုံးဝသိကြတယ်ကျွန်တော်နေ90လောက်လုံးဝပြောပြောမှောက်ခံရတာဒါတိုင်းရင်းသားတွေခံရတာမဟုတ်ဘူးလူနေစုတွေမဟုတ်ဘူးဗမာတွေလက်ခံစီအရွေးထုတ်မိလားဗမာလည်းခံရတာပဲဆွေးနွေးနေရတော့တိုင်းသားလူနေစုခွင့်ရေးဆွေးနွေးနေတယ်ဗမာလည်းခံရတယ်ဗမာလည်းဒီဥစ္စာမှာဟိုပါပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့ကနိုင်ငံရေးက2010မတိုင်ခင်ပေါ့စစ်အာဏာရှင်စနစ်အောင်မှနေခဲ့ရတော့ကျွန်တော်တို့တိုင်းသားဒေသတွေမှာတော့တိုင်းသားတွေကခုနပြောတဲ့မြေသိမ်းခံရတယ်ယာသိမ်းခံရတယ်ဟလာမတရားသဖြင့်ဖမ်းဆီးချုပ်နှောင်ခံရတယ်ဆိုရင်ကိုယ်ကြီးပဲခံရတယ်ထင်တာပေါ့အောင်ဆိုတော့ကိုကစကားလည်းမပေါ့ဘူးသူတင်တော့ဘာသာစကားမပေါ့ဘူးပေါ့ကျွန်တော်တို့ဒီမတရားလောက်ခံရတာချင်းအတူတူစကားပေါက်တဲ့လူနဲ့စကားမပေါက်တဲ့လူနဲ့ခံစားချက်ချင်းမှာတိုင်းသားတိုင်းကဘုံမှာစကားမပြောတာမပေါဘူးကျွန်တော်တို့ဒေသမှာဆိုရွာကလူတွေတော်တော်များများဆိုဘာလို့မပြောတတ်ဘူးမြို့လာတဲ့သူဈေးသွားတဲ့ဟလာဆိုင်ကယ်လိုင်စင်မရှိဘူးအုတ်ထုတ်မဆောင်ဘူးကိုယ့်ဘက်ကချွေးရင်ချက်တော့ရှိတာပေါ့နော်ဒါပေမဲ့ဟိုပို့ပြီးတော့ခံရတာပေါ့ငါတို့ကတိုင်းသားဖြစ်လို့ခံရတယ်လို့ထင်တာပေါ့နော်ဟိုဘာလို့ဆိုတော့ရဲကကြတော့ဘမာပဲဟိုနောက်ရုံရောက်သွားမယ်တရားရုံးမှာလည်းတရားသူကြီးကဗမာဗမာလိုပဲပြောကြစစ်စစ်ကြသူတို့ကနားမလဲအဲအဲ့တော့ခါကြတော့ကျွန်တော်တို့ဗမာခံရတာလေသူတို့ကပို့ပြီးတော့ခံရတယ်လို့ဖြစ်တာဟုတ်ကဲ့ကျွန်တော်အချိန်မီးဖြတ်ပြောလို့ရပါတယ်ဒါပေမဲ့ကိုလင်ကိုလည်းကျွန်တော်မေးလိုက်မှာကိုကခွန်ပီတူကပြောတယ်တိုင်းသားအရေး NLD စွမ်းချက်တွေကဟန်ပြတဲ့ပေါ်သူခံစားရတယ်ပြီးတော့27ရာစုပြင်လို့ညီလာခံကိုလည်းသူကတိုင်းသားအရေးထက်တ
တခြားရေးနည်းနည်းသွားနေတဲ့ဟာမျိုးသူမြင်တယ်ပေါ့ဒါနဲ့ပတ်သက်ပြောပြစစ်ကျွန်တော်ကတော့ဒီလက်ရှိကျွန်တော်တို့ဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းမှုဆိုတာမှာတစ်ဖက်ဖက်ကနေပြီးတော့တရားရောက်ကနေပေးမှဆိုတဲ့အယူဆကဆလွဲတယ်လို့ကျွန်တော်ယူဆတယ်ကျွန်တော်ပြောချင်တာကပြဿနာဆဖြစ်တဲ့အချိန်ကနေဒီနေ့အထိသွားမယ်ဆိုလို့ရှိရင်မျိုးဆက်တွေကလည်းကွာသွားပြီအဲ့ခါကျတော့ကျွန်တော်တို့ကပြဿနာတွေကိုချိကတ်တဲ့အခါမှာဆန်နှုံးနေနဲ့ချိကတ်တာမျိုးခံရတာတွေအကြောင်းပဲဝင်မယ်ဆိုရင်တော့အကုန်ခံခဲ့ရတာပထမဆင့်အနေနဲ့ကျွန်တော်ဖြတ်မိလိုက်ရမယ်ဒီတိုင်းသားအခွင့်အရေးပတ်သက်ပြီးတော့တရားရောက်ကပေးရမှာမဟုတ်ဘူးလို့ကိုလင်ကိုလက်ကပြောတယ်ဒါပေမဲ့ပင်လုံးစာချုပ်ပါဂရိကိုတိုင်တန်းလို့ညီမမှုအခွင့်အရေးလည်းမရသေးဘူးအဲ့တော့တရားရောက်ကတော့အာဏာကိုကိုင်တာတာပဲဒီလူတွေကရှော့ပေးလိုက်ရင်ဒါမှမဟုတ် policy ကိုပြောင်းပေးလိုက်ရင်ဘူဝါဒကိုပြောင်းပေးလိုက်ရင်တော့တိုင်းသားအခွင့်အရေးပိုပြီးကတ်လာမယ်ကျွန်တော်ပြောချင်တာဒီလိုရှေ့ပိုင်းမှာကျွန်တော်မဆလာစနစ်ရှိတယ်အာဏာကိုသူကအာဏာရှင်အနေနဲ့ကိုင်ပြီးဖြစ်ရှင်းတဲ့အတွက်အဲ့ဒီအချိန်တုန်းကကျွန်တော်တို့တောင်းဆိုခဲ့ကြတာပဲအခွင့်အရေးတွေကိုသူ့စီကတောင်းခဲ့ကြတယ်ဒါပေမဲ့လက်ရှိမျက်မှောက်ခေအခြေအနေဟာကျွန်တော်တို့ကပြဿနာတွေကိုဖြေရှင်းဖို့အတွက် area တစ်ခုကိုတည်ထားခဲ့ပြီ21ရာစုပင်လုံဆိုတာကိုတည်ပြီအဲ့ဒါကိုတည်လိုက်တဲ့အချိန်မှာကျွန်တော်တို့ကအဖြေရှာတဲ့အခါမှာစံနေကိုချိကတ်တာလည်းဆာလို့ရှိရင်ဘယ်လို federal မျိုးဘယ်လိုဟာမျိုးဆိုတာမျိုးကိုကျွန်တော်မတို့မပြောဘူးကျွန်တော်တို့ကတူဦးကနေပြီးကြိုပြောနေရင်သူ့ရဲ့တောင်းဆိုမှုမဖြစ်မှာတကယ်တမ်းကျွန်တော်တို့လက်ခံရမှာကဒီညီလာခံကြီးကနေထွက်ပေါ်လာတဲ့အဖြေအဲ့ဒီအဖြေဆိုတာလည်းအားလုံးကဝိုင်းဝန်းဆွေးနွေးပြီးတော့ကာလတူကာလရှိရည်ရွယ်ချက်တွေနဲ့ကျွန်တော်တို့ဒီနိုင်ငံရေးသဘောထားကြီးမှုနဲ့တည်တည်ချာချာညှိနှိုင်းဖြည့်ရှင်ပြီးထွက်လာတဲ့အဖြေမျိုးနဲ့ပဲတိုင်းပြည်တည်ဆောက်အောင်21ရာစုပင်လုံးညီလာခံကိုပြောတာကျွန်တော်ဒီလိုပဲယူဆတယ်ဒါကြောင့်နောက်တစ်ခုဆိုတော့ဆော့ပြောသလိုမျိုးဒီအချိန်မှာ NDI အစိုးရအနေနဲ့လုပ်နေတဲ့အလုပ်တွေဟာဟန်ပြဖြစ်တယ်လို့ဘာလို့လို့ပြောတဲ့ဟာမှာတကယ်တော့ဆုံးလုံးသေးတယ်ကျွန်တော်ကဘာဖြစ်စေချင်လဲဆိုရင်ကျွန်တော်တို့ဟာလူနည်းစုခွင့်ရေးတွေရောတိုင်းသားခွင့်ရေးတွေရောဆော့ဆော့ကိုကပြောခဲ့သလိုပဲဒီလူခွင့်ရေးတွေအားလုံးကိုပါကျွန်တော်တို့ဖြည့်ရှင်မယ်ဆိုတဲ့အခြေခံစိတ်နဲ့အခုချိန်ကနေပြင်ဆင်ပြီးတော့ညီလာခံမှာဖြတ်တန်းဖို့ကျွန်တော်တို့လိုတယ်ဆရာကြီးမှကျွန်တော် Facebook ကမိခွန်းတွေတခုကျွန်တော်မေးချင်ပါတယ်ကိုရဲဟိတ်နာမည်နဲ့မေးတာပါသူမိခွန်းကတော့ရှင်းရှင်းလေးပဲပြီးနေပြီမှကွဲစီတဲ့အချက်ကဘာလဲဟိုဒါအင်္ဂလိပ်ခေတ်ကလေးစတာပေါ့ဗျာနော်အင်္ဂလိပ်ကခွဲအုပ်ချုပ်ခဲ့ဟုတ်တယ်အင်္ဂလိပ်စဝင်ကလေးက तू က probable နဲ့ frontier area ဆိုတာခွဲခဲ့တာလေအင်္ဂလိပ်ကစဝင်လာတဲ့အချိန်မှာဗမာပြည်ရဲ့အတိုင်းအတာဟာဘယ်လောက်ထိတက်ရောက်တယ်လဲဆိုတာကို तू အကုန်လုံးလေ့လာ180090မတိုင်ရင်90ပတ်ဝန်းကျင်မှာအားလုံးပြီးတော့ဒီကိစ္စအင်္ဂလိပ်ကဘာလို့ဆိုဥမာတရုတ်နယ်စပ်မှာဆိုရင်တရုတ်နယ်စပ်မှာရှိတဲ့ဒူဝါကချင်ဒူဝါတယောက်ဟာတရုတ်ဘီယန်ပို့လွှမ်းမိုးသလားဗမာဘီယန်ဩဇာပို့ရှိသလားဒါသူကောင်းလစ်လာလစ်လာပြီးတော့ဟလာနောက်ဆုံးပိတ်မှာသူဆုံးဖြတ်တယ်ဒါမှမဟုတ်ဗမာဘီယန်ဩဇာပို့တယောက်တယ်ဆိုတော့တရုတ်ဗမာနယ်စပ်ကိုတတ်မှတ်တာအင်္ဂလိပ်ကအဲ့လိုလုပ်သွားတာအကုန်လုံးตุอังกฤษก็ตีเอกันว่าถ้าบ่าတော့ဆိုတော့ဒါပေမဲ့ तू อ่ะမဟုတ်အဲ့ဒါတကယ်ပြောရတော့เอกันတော့မဟုတ်ဘူးအဲ့လိုစခဲ့တာ तू จောက်เนาะอังกฤษကကျွန်တော်တို့ probable မှာဆိုတော့တကယ်ကိုခွဲတယ်ဗျာတိတိကျကျဖြစ်လာအရင်ကဒီသတင်းစနစ်မှာဒီဟာနယ်နိမိတ်တရားတိတိကျဥပဒေမှာ तू อ่ะအမျိုးမျိုးရှိတယ်ဥမာကျွန်တော်တို့ probable မှာကိုပြီးတဲ့ဥပဒေဟာအိန္ဒိယကိုပြီးတဲ့ဥပဒေတဲ့နေတယ် different tier ဆိုတော့နေသားဒေသတွေကိုပြီးတဲ့ဥပဒေဟာ probable မှာတဲ့နေပိုနေ तू อ่ะဒီလိုဆင်းရင်းသွားတာလေအင်္ဂလိပ်ကဆော့ခဲ့ तू ဒါတွေ तू อ่ะတော်တော်သိအဲ့ဒီအချိန်မှာ तू อ่ะမြေပုံလဲဆွဲတတ်တယ်ဆိုတော့ကျွန်တော်ကွန်တိုအခြေခံတဲ့မြေပုံအင်္ဂလိပ်ကဆွဲရတယ်အင်္ဂလိပ်ကမဆွဲရသေးဘူးဒီဒီဆရာရဲ့ဟိုစနစ်ချက်ကလေကျွန်တော်လက်ပေါ်ချတယ်နောက်ခဏဆွေးနွေးတဲ့ချက်ပေါ့နော်ဒီကျွန်တော်တို့တိုင်းပြည်ရဲ့တိုင်းသားအရေးကိုဆွေးနွေးတဲ့နေရာမှာဒီဟိုစိတ်ခံနေပေါ့နော်မတော်ဖို့စံရည်နဲ့မတော်ဖို့ဆိုတာလည်းသဘောချတယ်ဒါပေမဲ့အခုကကျွန်တော်တို့နိုင်ငံကဒီမိုကရေစီစတဲ့အချိန်မှာဒီမိုကရေစီရဲ့ majority rule ဖြစ်နေတဲ့အခြေအနေမျိုးမှာလူနည်းစုအခွင့်အရေးကို guarantee မရှိနေတဲ့အခြေအနေမျိုးမှာခုနပြောတဲ့ပြောရေးဆိုခွင့်ပိုင်ကစားပေါ့နော်အနှဲနေတယ်လူလော့ဆိုဆွေးနွေးနိုင်ဖို့အတွက်က space တခုလိုတယ်ခုနဆရာနဲ့တစ်ချက်ပြောရပေါ့နော်ကျွန်တော်တို့ဒီ federal နဲ့ပတ်သက်ပြီးမှပေါ့နော်ကျွန်တော်တို့ဘယ်ပုံစံဘယ်နည်းပဲပုံနဲ့ချဆွေးနွေးဖို့မလိုသေးပါဘူးဆိုတော့ကျွန်တော်ထင်တော့အဲ့ဒါကိုကျွန်တော်တို့က frame လုပ်နိုင်ဖို့အတွက်ကအခုကလေးကနားလည်ဖို့လိုတယ်ပေါ့နော်ဆိုတော့အင်္ဂလိပ်ချိကတ်ခဲ့တယ်လို့ကျွန်တော်တို့နိုင်ငံမှာလက်ရှိနိုင်ငံကြီးကောင်းဆောင်နေချိကတ်ကြမလားဆိုတဲ့ဟာတွေကိုတကယ်ပဲပူပွင့်လေးလေးနဲ့ချပြနိုင်ဖို့လိုလို့ပေါ့ဆိုတော့အဲ့ဒါကိုကိုကပြောတော့ကျွန်တော်သဘောပေါက်တယ်ကျွန်တော်ပြောတာ federal ကိုလေးလာဖို့မလိုဘူးလို့ပြောတာမဟုတ်ဘူးသို့တော့ federal ဆိုတာက federal study federal ကိုလေးလာပြီးတော့အားလုံးကကိုမြင်နေတဲ့ပုံစံနဲ့ပြောနေကြတာရှိတယ်ဒါပေမဲ့ကျွန်တော်တို့ကလက်တွေ့ဖြည့်ရှင်းတဲ့အခါကျရင်တော့တဦးတယောက်ကမြင်တဲ့အမြင်နဲ့ဖြည့်ရှင်းတာမျိုးမဟုတ်ဖက်နဲ့ညီလာခံကနေထွက်ပေါ်လာတဲ့အဖြေပေါ်မှာပဲသွားရမှာဖြစ်တဲ့ကြောင့်မလို့အခုချိန်မှာဘယ် federal ပါဆိုပြီးတော့အထူးသဖြင့်တော့ကျွန်တော်သိတော့ကျွန်တော်တို့ပါတီကမပြောဘူးကျွန်တော်တို့ပါတီကဒီညီလာခံမှာဆွေးနွေးမယ်ဒီညီလာခံကနေပြီးတော့ရလာတဲ့ရလာတဲ့ခုကိုရအောင်လုပ်မယ်ဆိုတဲ့ခါမျိုးပဲထားတယ်တတိထားကြည့်ကျွန်တော်တို့ပါတီဟာပါတီကအင်္ဂလန်မှန်းထားတာတော့ရှိတာပေါ့နော်ဒါပေမဲ့ဒါကိုမပြောဘူးမှန်းထားတယ်ရှိတယ်ကျွန်တော်မပြောဘူးမှအင်္ဂလန် federal ပါ federal ပြောတာမျိုးကျွန်တော်တို့မရှိခဲ့ဘူးပါတီကဒီညီလာခံကအဖြေထွက်မယ်ဆိုတဲ့နှလုံးသားနဲ့ပဲတိုင်းသားအရေးကိုကျွန်တော်တို့သွားနေကျိုးဒီမှာကျွန်တော်ဆက်ဆွေးနွေးပါမယ်ဒုတိယပိုင်းမှာအခုလောလောဆယ်တော့သတင်းပေးပို့ချက်တရက်ကိုကြည့်ကြပါဦးဗျာတိုင်းသားလူမျိုးပေါင်း100ကျော်နဲ့ဖွဲ့စည်းတည်ရှိနေတဲ့မြန်မာနိုင်ငံဟာအာဆီယံဒေသအတွင်းမှာလူနည်းစုဌာနေတိုင်းသားဒုတိယအများဆုံးနေထိုင်တဲ့နိုင်ငံဖြစ်ပါတယ်ပထမအများဆုံးကတော့လာအိုနိုင်ငံဖြစ်ပါတယ်ကမ္ဘာမှာလ
လူနည်းစုဌာနတိုင်းသားဥယျာဉ်တန်း350ရှိတဲ့နဲ့တောင်အရှာအရှိတောင်အရှာနဲ့အရှိအရှာတွေမှာနေထိုင်သူ80ရာခိုင်နှုန်းရှိပြီးလူဦးရေတန်း260နေထိုင်လျက်ရှိပါတယ်။အဲ့ဒီကမှမြန်မာနိုင်ငံမှာနေထိုင်သူ40ရာခိုင်နှုန်းကျော်ရှိပြီးတိုင်းသားလူမျိုးပေါင်း100ကျော်မှာလူနည်းစုဌာနတိုင်းသားတွေ14တန်းနဲ့19တန်းကြားနေထိုင်ကြတယ်လို့ထိုင်းနိုင်ငံအခြေစိုက်အရှာဌာနတိုင်းသားများဖွဲ့ကထုတ်ပြန်တဲ့အစီရင်ခံစာကဆိုပါတယ်။မြန်မာနိုင်ငံမှာခေတ်ဆက်ဆက်ရင်ဆိုင်နေရတဲ့အဓိကပြဿနာဟာလူနည်းစုတိုင်းသားတွေရဲ့ဒဏ်ထူညီများအခွင့်အရေးရရှိရေးပဲဖြစ်ပါတယ်။ဒါကြောင့်ဒီမိုကရေစီစနစ်တစ်ခုစီကိုဥတည်သွားနေတဲ့နိုင်ငံတစ်ခုအနေနဲ့နိုင်ငံတွင်းမှာနေထိုင်ကြတဲ့လူမျိုးဘာသာမျိုးနွယ်စုလိင်ဘလိုပင်ကွဲနေပါစေဒီမိုကရေစီစံနှုန်းအနေနဲ့အညီအားလုံးဒဏ်ထူညီများအခွင့်အရေးရရှိဖို့လိုအပ်လာပါတယ်။ရဲသားသမရအသည့်ဖြစ်တဲ့ဦးထင်ကျော်စိုးအဖွဲ့မှာတိုင်းသားတွေရေးအဓိကဆောင်ရွက်သွားမယ့်တိုင်းသားလူမျိုးများရေးရာဝန်ကြီးဌာနအသည့်တစ်ခုကိုဖွဲ့စည်းထားရှိထားပါတယ်။ဒါဟာတိုင်းသားလူမျိုးများအခွင့်အရေးကာကွယ်ဆောက်ရှောက်ရေးဥပဒေအရဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။မြန်မာနိုင်ငံဟာ2008ခုနှစ်မှာကုလသမဂ္ဂကပြဋ္ဌာန်းခဲ့တဲ့လူနည်းစုဌာနတိုင်းသားရေးကာကွယ်တဲ့ပဋိညာမှာပါဝင်လက်မှတ်ရေးထိုးထားတဲ့နိုင်ငံတကာနိုင်ငံလည်းဖြစ်ပါတယ်။တိုင်းသားလူနည်းစုတွေဒဏ်တူအခွင့်အရေးကိုအတားအဆီးရပါဖြစ်နေလေဘလို့ကြော်လွှားလွန်မြောက်နိုင်မလဲ။ဒီကြောင့်ကျွန်တော်ဆွေးနွေးတာဖြစ်ပါတယ်။ဒီနေ့ပွဲတစ်ခုလုံးခြုံပြီးတော့ကတ်တွန်းနဲ့ရေးဆွဲသစ်ဖို့မယ်ကတ်တွန်းဘူတန်ဖြစ်ပါတယ်။ကွန်ပျူတာလူနည်းစုတိုင်းသားခွင့်နဲ့ပတ်သက်ပြီးတော့ပြောတာကောင်းတယ်။တပိတ်လို့တာလည်းကောင်းတယ်။ဒါပေမဲ့ NLD ကိုအကဲဖြတ်တာနည်းနည်းစောသေးတယ်လို့ဥလွင်ကိုလည်းကပြောတယ်။ NLD ကဲဖြတ်တာစောတာတဲ့ကျွန်တော်ကဒီမူပိုင်းဆိုင်ရာတွေကိုချိတ်ခတ်ပြီးမှတုံးတာပါ။ NLD နဲ့တိုင်းသားခေါင်းဆောင်တွေအများစုကအာနာရှင်စနစ်ကိုပေါ့နော်ဟိုတိုက်ဖြတ်နိုင်ဖို့အတွက်ဆိုမှတခြားလုံးပူပေါင်းလာခဲ့တယ်ပေါ့နော်။အခုစနစ်တစ်ခုကတော့မပြောက်ပြက်သေးဘူးစနစ်ကရှိနေတော့ပဲဒီစနစ်ဆိုးကြောင်းလို့ပြောတယ်ဒီနေ့ဒီတိုင်းပြည်ရဲ့ပြဿနာတွေကျွန်တော်ကြုံနေရတယ်ဒါပေမဲ့တိုင်းပြည်ရဲ့ဒီဆောက်ရည်ကိစ္စတွေမှာလည်းကျွန်တော်ဆက်လက်ပြီးမှပူပေါင်းဖို့လိုတယ်အခုကတိုင်းသားတွေခွာထားတယ်ကျွန်တော်တို့ကခွာထားတယ်နိုင်ရသူရဲ့အုပ်ချုပ်မှုနဲ့သွားမယ်ဆိုတဲ့ဟာမျိုးတွေဖြစ်နေတယ်အဲ့တော့ကျွန်တော်ကခုနကဒီပင်လုံးပဲပြောပြပါတော့အခုဆိုးရလုတဲ့ဟာတွေပဲဖြစ်ပါတော့နောက်ဆိုးရတက်လာတဲ့ချိန်မှာကဲကျွန်တော်တို့ရဲ့အခွင့်အရေးကမရတဲ့ချိန်မှာနောက်ဆိုးရနေတဲ့ချိန်မှာကျွန်တော်ကစကားပြောရမှုဖြစ်နေတယ်ကျေးဇူးတင်ပါဦး Facebook မိကွန်းတစ်ခုနောင်နောင်ဆွဲနာမည်နဲ့မေးလာတာဦးရတန်းဖြေပေးပါတိုင်းသားဒေသနဲ့ပြည်မဘက်တရားဥပဒေစိုးမိုးမှုကွာတာဘာကြောင့်လဲတဲ့အဲလက်နက်ကင်ဖွဲ့စည်းရှိနေလို့ပေါ့ဗျာဒါကြောင့်ဒါကအဓိကပေါ့ဟုတ်ကျေးဇူးတင်ပါအဲပေးသက်ကိုအလှည့်ပေးပါမယ်ပေးသက်ပထမဆုံးဘက်ကပင်လုံဆိုးတဲ့သဘောတရားမှာကဥမာဟိုတစ်ချိန်တစ်ခါတော့တတိတခြားစီဟိုအပိုင်းပိုင်းအစိတ်စိတ်ကလေးတွေရှိလာတဲ့ဒီချနယ်မြေလေးတွေကိုဟိုတိုင်းနိုင်ငံတစ်ခုအထူးထောင်ဖို့ပင်လုံဆောင်ချုပ်လက်မှတ်ထိုးကြတာပေါ့နော်ဆိုတော့အဲ့ဒီတော့မှအချုပ်အခြာအာဏာပိုင်တဲ့မြန်မာနိုင်ငံတော်ဆိုအစပေါ်လာတာနံပါတ်1အချက်မှာဒီလိုမြန်မာနိုင်ငံတော်စပေါ်လာပြီဆိုကြတဲ့ကအစိုးရတရက်ကနေဒီတိုင်းပြည်အုပ်ချုပ်ရတယ်ဆိုတော့ခုနတိုင်းသားအခွင့်အရေးတို့ဘာလို့ကိုကတောင်းအောင်မှာမဟုတ်ဘူးဆိုတာကဒါမဟုတ်ဘူးဘာလို့ဆိုအစိုးရတရက်မှာကအစိုးရတရက်ပေါ်လာပြီဖြစ်တဲ့အတွက်အစိုးရနဲ့ကိုညှိနှိုင်းရတယ်တောင်းအောင်ပေါ်လို့ပြောရမှာဆရာတယောက်ကပေးရမှာမဟုတ်ဘူးလို့ပြောတာဟုတ်ပေးရမှာမဟုတ်ဘူးဆိုတော့အစိုးရတရက်ကနိုင်ငံတနိုင်ငံကိုသူကစီမံကွက်ကဲလာဆိုသူနဲ့ညှိကိုညှိရတော့ဟုတ်ကဲ့ဆိုတော့နောက်တစ်ချက်1961တောင်ကြီးညီလာခံကဥထုံးမြင့်ကနေတိုင်းသားတွေလိုချင်တဲ့ Federal ရှမ်းမှုလို့တဲ့အတိအများတဲ့ Federal အမေရိကန်နိုင်ငံရဲ့အာဏာခွဲမှုနဲ့ဆင်တယ်။အဲ့ဒီဟာသူတအူးဆုံးစပြီးရေးခဲ့တယ်။ဘ ਹੁ အစိုးရကငွေကြေးမှုဝါဒယူပါ၊ကာကွယ်ရေးယူပါ။ဟောနောက်ညာရေးနောက်တစ်ခုဟုတ်အဲ့ဒီဟာလေးကိုသူကပေးထားတယ်။ကျန်တဲ့ဟာကိုပြည်နယ်တွေကယူမယ်ဆိုတဲ့တိတိပပဟိုတောင်းလာခဲ့တဲ့ရှိတယ်။ဆိုတော့ကျွန်တော်မြင်တဲ့အချက် NLD ကကော NLD အစိုးရကဘလို Federal မျိုးနဲ့ပြည်သူလူထုကိုဆွဲခေါ်သွားခြင်းလဲပေါ့နော်။ဒါကိုကျွန်တော်တို့လည်းသိချင်တယ်ဥပမာအာဏာခွဲမှုပြီးဘလို့စီမံခန့်ခွဲမလဲဆိုတော့ကအဓိကပါဆိုတော့အဲ့ဒီဟာလေးကို NLD အစိုးရအနေနဲ့ဟိုစီမံခန့်ခွဲမှုလူမျိုးလေးပေးနိုင်တယ်ဆိုတော့အောင်မြင်သွားမှာပေါ့တဖြည်းဖြည်းကျွန်တော်ရိတ်သွားလို့ရမှာပါဟုတ်ကျေးဇူးများတယ်ပါတော့တိုက်ပုံနဲ့ဆက်ပြည်မတောင်တန်းဆိုတာပြစားပါအဲ့ဒါအင်္ဂလိပ်ကလေးခွဲခဲ့တာပါဗမာတွေကလည်းအဲ့လိုပဲဖုံခဲ့တာတွေ့ပါတယ်ဘာလို့ဆိုတော့ကျွန်တော်ပင်လုံစာရုပ်ပင်လုံစာရုပ်လို့ပြောနေတယ်ပင်လုံစာကျုပ်ကပင်လုံမှာလုတ်တဲ့ညီလာခံကြောင့်ပင်လုံစာကျုပ်ခေါ်တာသူ့ရဲ့နာမည်အရင်ကပြည်မတောင်တန်းပူပေါင်းရေးစာကျုပ်ပါကျေးဇူးတင်ပါဆရာကိုလွင်ကိုလည်းဖြေရမယ် NLD ရဲ့ Federal Policy ပါလဲဆိုတော့မေးတာရှိအဲ့ဒါမမေးခင်ဦးရထွန်းကျွန်တော်မေးစရာရှိအစကားပြတ်သွားလို့ချင်းတိုင်းသားနိုင်ငံရေးလေ့လာသူကျွမ်းကျင်သူပညာရှင်ပေါ့လေဥပဒေပါရဂူလည်းဖြစ်တဲ့ဒေါက်တာဆလိုင်းငွေကျုံးလျံဘာပြောလဲဆိုတော့သူတိုင်းကြည့်လိုက်တဲ့ခါကျ Federal ဆိုရဲ့ပေတယ်နဲ့သူတိုင်းကြည့်လိုက်တဲ့ခါကျ2008အခြေခံဥပဒေကိုယ်တိုင်က Federal ကိုပေးထားတယ်လို့ပြောတယ်ဟုတ်လားအခြေခံပုံစံကတော့ဟုတ်ပါတယ်ပြည်နယ်ခုနှစ်ခုနော်တိုင်းဒေသကြီးခုနှစ်ခုအဲ့ဒါမှာအဆင့်တူတတ်မှတ်ထားပြီးတော့တက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်တိုင်းမှာဥပဒေပြုတဲ့အာဏာနဲ့အစိုးရအဖွဲ့အတူတူရှိတယ်ပေါ့နော်အဲ့တော့ဖက်ဒရယ်ရဲ့သဘောက
เดต้าเนี่ยสายเนี่ยตรุไกษะฤเนี่ยสายเนี่ยឧបរិរីပြတ်ထန်းတွင်เนาะတိုင်းသားတွေဆိုလို့ရှင်တိုင်းသားတွေရဲ့စာပေရင်ခြင်းမှုဘာသာစကားတွေနဲ့ပတ်သက်ပြီးတော့သူတို့ဘာသာသူတို့ဒီឧបរិတ္တမှတ်မလဲဆိုတဲ့ဟာတွေကိုသူတို့ပေးရမှာဥပမာဆိုကြပါစို့ရှမ်းပြည်နယ်နေလို့ခေါ်မှာလားရှမ်းအမျိုးသားနေလို့ခေါ်မှာလားဘယ်နေကိုတတ်မှတ်မှာလဲအဲ့ဒီနေမှာရုံးပရဲ့တတ်မှတ်ခြင်းနဲ့အဲ့ဒီ
ပြန်ပြနေတဲ့တမင်နှိမ်ပြီးခေါ်တာရှမ်းမျိုးသားနေလို့ခေါ်လို့မရဘူးဒါတို့ကရှမ်းမျိုးသားနေလို့ခေါ်ကြတယ်နော်အဲ့တော့ရှမ်းပြည်နယ်နေတိုင်းသားတွေရှမ်းမျိုးသားနေလို့ခေါ်ကြတယ်အဲ့တော့ဒီလိုဟာမျိုးတွေဆိုလို့ရှင်အဲ့ဒီလိုဥပဒေပြုခွင့်အာဏာတွေကိုပြည်နယ်တွေပေးလိုက်ပေါ့တဘောကကျေးဇူးပါနော်ကွန်ပျူတာပြောလို့ဆိုတိုင်းသားလူနေစုအခွင့်အရေးကိုအဖြေဖက်ဒရယ်လို့ဖြစ်နေတယ်အ
ကျွန်တော်တို့ဟာလုပ်ငန်းစဉ်အခြေပြုချိတ်ကတာပုံစံနှမျိုးရှိတယ်။နိုင်ငံရေးဖြစ်စဉ်ဟာလုပ်ငန်းစဉ်ကိုအဓိကအခြေပြုပြီးချိတ်ကတာဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ဆုံးဖြတ်ချက်တွေချရတဲ့အခါမှာဘသူတွေကဖယ်ဖွဲ့စည်းတွေကိုကိုစားပြုပြီးဆုံးဖြတ်မလဲဆိုတာအရေးကြီးပါတယ်။ဒီနေ့မှကျွန်တော်ကြုံလို့ထပ်ပြီးပြောပြချင်တာက အမေရိကန်ဖက်ဒရယ်ကိုပြောကြတဲ့အခါမှာလဲပုံစံမတူပါဘူး။အမေရိကန်ဖက်ဒရယ်ဆိုတာကအရင်တုန်းကကြတော့သူကတိုင်းနိုင်ငံတပြည်နယ်ချင်းစီကနေပြီးမှအပေါ်ကိုပြန်တဖြည်းဖြည်းချင်းသွားပြီးတော့မှ ကုဖယ်ရကွန်စတီကျူရှင်းဖြစ်တာကျွန်တော်တို့နိုင်ငံရဲ့ဖြစ်နေတဲ့ပတ်သက်တာအပေါ်မှာစုပြီးချုပ်ကန်ထားတာတွေကိုအောက်ကိုဖြေလျှော့ပေးဖို့သွားနေတယ်ဖြစ်စဉ်ဒါကြောင့်ကျွန်တော်တို့ကလက်ရှိနိုင်ငံရေးကိုချိတ်ကြတဲ့အခါမှာရလက်ကိုဦးစားပေးတယ်ဟိုပေးတဲ့ဖြစ်စဉ်တည်းဆာလို့ရှိရင်ဒီလုပ်ငန်းစဉ်ကိုဦးစားပေးတဲ့ဖြစ်စဉ်အဲ့ထက်မှာကိုစားပြုမှုတွေပါတယ်ပါမလဲဒီဆုံး
င်းနေလို့ကတော့ကျွန်တော်ထင်တယ်မလွယ်ပါဘူး။တိုင်းသားအခွင့်အရေးလူနေစုတိုင်းသားအခွင့်အရေးပြောရင်ဒီ27ရာစုပြည်လုံးကြီးလာကံဝဲကိုလင်ကိုလက်နှစ်ခါသုံးခါရှိပြီဒါဝဲပြောဒါအဖြေလား။ကျွန်တော်တို့အဲ့ဒီအဖြေကနေပဲသွားမှရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီလိုခိုင်မာမှုမရှိဘဲနဲ့တော့ကျွန်တော်တို့စေးမီးတူနဲ့ကုသလို့ကုတဲ့ပုံစံမျိုးနဲ့လုံးဝအဖြေမတော့ပါဘူး။ဟုတ်ကဲ့ကွန်ပျူတာဟုတ်လားဒီဟာနဲ့သွားမှာ။ကျွန်တော်ဖြစ်ပြက်ပုံမှန်မှုတည်ရဲဆိုဖြစ်ပြက်ရဲ့အခြေအနေကလည်းကွာနေတယ်ဆိုတဲ့ဟာမျိုးဒါတော့တိဖို့လို့ပါလိမ့်မယ်။အဲ့တော့ဖြစ်ပြက်အခြေအနေကအကယ်၍ပေါ့နော်ဒီပြောရဲဆိုခွင့်တယောက်ကမရှိဘူးတယောက်ချန်ခဲ့တယ်။အဲ့တော့နှစ်ယောက်တည်းပဲပြောပြီးမှနှစ်ယောက်တည်းပေးယူလို့တော်တဲ့ဟာမျိုးတွေကျတော့ဒီပေးယူနေလို့တော်တဲ့ဟာကနှစ်ယောက်ရဲ့သဘောထားဖြစ်မှတယောက်ရဲ့သဘောထား။နှစ်ယောက်နှစ်ယောက်ဆိုဘယ်သူပြောလဲ။ဟိုစစ်သားနဲ့ NLD ဖြစ်မိဖြစ်မှာပေါ့သဘောပြောရပါ။ကျွန်တော်စိတ်ပူမှုရှိတယ်နှစ်ယောက်တည်းလို့တော့မှအကြောင်းကျွန်တော်ထင်တယ်အခုလက်ရှိသေးချာပြန်ပြီးကြည့်ပါဟိုဒီပြဿနာကိုဖြေရှင်းမဲ့လူတွေရဲ့စိတ်နေသဘောထားအင်မတန်အရေးကြီးတယ်ကျွန်တော်ထင်တယ်တော့လေဒီနှစ်ဆရာပြောတဲ့ဟိုဟိုဗလဲမီဒီယာတစ်ချက်ပေါ့နော်ဒီ2008ဖွဲ့စည်းပုံကဖက်ဒရယ်ဖြစ်နေတယ်ဆိုတဲ့ဟာမျိုးတွေကသူကပြောတာပညာရှင်ကသူ့ရှိတော့နဲ့၅ချက်လာမသိသူတိုင်းလိုက်တော့ဖြစ်နေတယ်အဲ့ဒါကဒီဖွဲ့စည်းပုံကလေစစ်တပ်ရဲ့ဖွဲ့စည်းပုံပဲဗျာကျွန်တော်တို့ကဘယ်လိုလုပ်ဖက်ဒရယ်ဖွဲ့စည်းပုံကိုပြောလို့ရမလဲမဟုတ်လားကျွန်တော်တို့ဒီခုလက်ရှိကျွန်တော်နိုင်ငံလည်းပြည်နယ်နဲ့တိုင်းဖွဲ့ထားရပဲပေါ့ structure ကတော့ပြည်တော်စစ် structure ပဲပေါ့ဒါပေမဲ့အနာကဘသူ့ရှိမှရှိနေလဲဘူမရှိနေတယ်လေဆိုတော့စံကိုသွားရမှာကျွန်တော်ဒီဆက်ဆက်အဖြစ်ပြက်နဲ့စကားမွေးတစ်ခုမှသွားမယ်ဖိတ်တဲ့လူဖိတ်မယ်စကားဆွေးနွေးမယ်ဆိုတော့ကျွန်တော်တို့ဒီဟာကဖြစ်ရနိုင်မှာမဟုတ်ဘူးဒီဆွေးနွေးချက်ကနေပြီးတော့ပဲကျွန်တော်တို့ဟိုလိုတိုရှင်းနားလည်လို့ရပါတယ်အဲ27ရာစုပင်လုံးညီလာခံလို့ပဲပြောပြောညီညာရဲ့ညီလာခံလို့ပြောတာအဲ့ဒီဟာကခုနဘောင်ထဲမှာเนาะခုနဘောင်ဆိုတာပုံစံကတော့ဖက်ဒရယ်ပုံဖြစ်နေတယ်ပေါ့ဒါပေမဲ့အနှစ်သာရကသူကဘိုလ်ချုပ်ကိုင်မှုတွေများနေအဲ့ဒါကိုဖြေလျှော့ဖို့ပဲဖြစ်နေတယ်ဆက်ဘိုလ်ချုပ်ကိုင်မှုကဘာသူဘိုလ်ချုပ်ကိုင်မှုကအခုကဘိုလ်ဆိုတာကတက်လာတဲ့ NLD လား NLD+ ဟိုစက်တက်တစ်ခုသူတို့နှုတ်ကိုင် NLD တကယ်လို့မဟုတ်ဘူးဆိုရင် NLD မဟုတ် USD လို့ USD+ စက်တက်ဒါပဲဒါရှင်းတယ်တခုလုံးကိုရှင်းရှင်းလင်းလင်းပြောမယ်ဆိုပေးစရာရှိတယ်ဆိုတာအခြေခံကြတဲ့ဟာတွေတော့ပေးရမှာပေးမှရမှာပေးရဆိုတာဖွဲ့စည်းပုံပြင်တာအပါဝင်ပေါ့နော်ပြင်ပြီးတော့မှအသေးစိတ်တွေကြတဲ့အခါကျတော့ခုနပြောတဲ့ဥပဒေပြဋ္ဌာန်းပြီးပြီအဲ့ဒီဥပဒေမှာကျွန်တော်ပြောမယ်ခုနပြဋ္ဌာန်းထားတဲ့တိုင်းရင်းသားရေးဒီလိုဟာတွေကိုဖောက်ဖျက်လို့ရှိရင်ဘလို့အေးအေးယူနိုင်တယ်ဆိုတဲ့ဟာတစ်ခါလည်းပါပြီလားဆရာတို့အဲ့တော့ခံစားရတဲ့လူတွေကတောင်းဆိုရမှာဟုတ်တယ်အဲ့တော့ကျွန်တော်ပြောတဲ့ point ကအဲ့ဒါဒါပဲကျွန်တော်ပြောတဲ့ပေးချင်းယူချင်းဆိုတာပေးတာယူတာကကျွန်တော်ဥပဒေနဲ့ပြဋ္ဌာန်းပြီးပြီဖွဲ့စည်းပုံပြင်ပြီးပြီဆိုလို့ရှိရင်တော့အသေးစိတ်တွေရဖို့ကတော့ခုနပြောတဲ့သူ့သက်ဆိုင်ရာနော်ကာယကံရှင်တွေကတောင်းရမှာပေါ့တင်မလဲပေးတယ်ယူတယ်ဆိုတာကလည်းဥပမာဆိုလူနဲ့ဆိုပေးတယ်လို့ဖြစ်တနာဖြစ်ဖြစ်ပေးတယ်လို့ဖြစ်နေတယ်ဒါကြောင့်ကျွန်တော်ပြောချင်တာကလည်းဆိုတော့ဓာတ်ကဖြစ်တယ်ဗမာကလည်းတိုင်းသားတစ်ခုပဲအမျိုးသားပြည်နယ်ဒီနိုင်ငံကိုအမျိုးသားပြည်နယ်တွေနဲ့ဒါမို့လဲလူမျိုးစုခြေခံတဲ့ပြည်နယ်တွေဖွဲ့မယ်ဆိုဗမာကလည်းပြည်နယ်တစ်ခုဖြစ်ရမယ်တိုင်းခုနှစ်တိုင်းနဲ့မသွားရဘူးဒီလိုတွေပေါ့နော်ပြည်နယ်ကိုပြောနေတာပေါ့ရှစ်ပြည်နယ်မူထက်ကျွန်တော်ပြည်နယ်ဘလောက်ပဲဖွဲ့လို့ရပါတယ်ဆိုတော့ဒါမဲ့တိုင်းသားတစ်ခုအတိမပြည့်မယ်ဆိုရင်ဒီလို analytics နဲ့သွားရမယ်အတိမပြည့်ရမယ်ပြီးရောလူနည်းစုမှာကလူနည်းစုတွေကအများအားတော့ရှုံးမှာပဲဒီမိုကရေစီမှာတော့ဆိုတော့ဒီမိုကရေစီမှာလူနည်းစုရှုံးတဲ့အချိန်မှာလူနည်းစုရဲ့အခွင့်အရေးကိုနောက်တစ်ဆင့်ကအာမခံပေးဖို့ကနောက်တစ်ဆင့်လိုသားတယ်နောက်တော့တတိယဆင့်မှာပဲဒါလူခွင့်ရေးစံချိန်စံနှုန်းနဲ့ဒီနိုင်ငံသားတွေအားလုံးခွင့်ရေးကို
အမခံပြီးပေါ့နောက်တစ်ဆင့်လိုတယ်ဆိုတော့ဒီလိုစစ်တင်းနဲ့၃ခုတွေပေါ့နော်ဆရာအိမ်မှာရှင်းပြနေမှာမဟုတ်ဆိုရင်တော့ပြဿနာတက်မယ်နော်အဲ့ဒါလေအဲ့ဒါဒီလည်းအလိုကန်ရဲမှာမဟုတ်သေးတယ်ပေါ့နော်အခုပြောချင်တာခုနကပြောတဲ့တက်မရော်လာ NLD လားဆိုတော့ကျွန်တော်ကနှစ်ခုလုံးမဟုတ်ဘူးလို့ကျွန်တော်ခုနကပြောခဲ့တယ်လေဟုတ်ပါတယ်ဆိုတော့အဲ့လိုတော့ပြီးတော့အကူလို့မရဘူးခင်ဗျာတက်ကဆုံးဖြတ်မယ်ကျွန်တော်တို့ကလိုက်နာလို့မရဘူးသူပြောတာကျွန်တော်တို့သဘောတူချင်မှတူမှာပေါ့ NLD ကရော NLD ဆုံးဖြတ်တာခင်ဗျားတို့လည်းကြိုက်ချင်မှကြိုက်မှာဘယ်ဟုံးမှ preconceive ပေါ့နော်ခင်ဗျားတို့ကြိုးပြီးတော့ခင်ဗျားတို့ဟိုဟာမလုပ်ထားနဲ့ဒါပေမဲ့ကြိုးပြီးတော့ဘယ်သူကပါပြောမဟုတ်အာနာဘယ်သူကန်ကန်နေမဟုတ်အခုလောလောဆယ်အဲ့ဒါမပြောကျွန်တော်ပြောတာ27ရာစုပြင်လို့အဲ့ဒီကြိုက်ရင်ခင်ဗျားတို့ပြောအဲ့ဒီကြံပြောအဲ့ဒီကြံပြောတဲ့ထွက်လာတဲ့အဖြစ်ကကျွန်တော်တို့အများလက်ခံတဲ့အဖြစ်ထွက်လာတယ်ကျွန်တော်တို့ပြောလို့ရတော့ဆိုတော့ဖိတ်မှန်ထားဖို့ပေါ့နော်ဆိုတော့ဆိုလိုမှာမဟုတ်ပါဘူးဒါကျွန်တော်တို့အခြားကိုယ်စားလှယ်တွေပြောပြ27ရာစုပြင်လို့အကြောင်းကျွန်တော်တတိယပိုင်းမှာဆက်ဆွေးနေပါမယ်အဲ့တော့မဆွေးနေခင်ပေးရမှာမဟုတ်ဘူးရကိုရမှာကြောက်ရအောင်ကျွန်တော်ပြောချင်တဲ့ဟာအဲ့ဒါပဲပေးတယ်ဆိုလို့ရှိရင်အပြုကံသဘောဖြစ်တယ် object ဖြစ်တယ်ကျွန်တော်တို့အားလုံးကကိုရသိရထိုက်တဲ့ဟောက်စာကိုဒီနေ့ဗမာပြည်ရဲ့ဒီမိုစီလှူရှာမှုတမိုင်းကိုပြန်ကြည့်ပေးခဲ့တာမဟုတ်ဘူးအားလုံးကပေါင်းပြီးတောင်းခဲ့ကြတာရအောင်ယူခဲ့ကြတာအဲ့ဒီအတွေးမှုနဲ့သွားဖို့ကျွန်တော်ပြောချင်တယ်အခုကကျွန်တော်တို့ဥဆောင်ဆွေးနွေးလို့လည်းအရေးချင်းရှိပြီးတော့ဒီနေ့မလာရောက်နိုင်တဲ့ပြစ်စမညာဥဆောင်ဆွေးနွေးသူလို့ကျွန်တော်သတ်မှတ်တဲ့ချင်းမျိုးသားပါတီရဲ့ဥက္ကဋ္ဌဦးစုဆန်းရဲ့ပါဝင်ဆွေးနွေးထားချက်ကိုကြည့်ကြပါဗျာမယ်ဆိုရင်ကျွန်တော်တို့တီနယ်ရှိပြီးသားတီနယ်အခြေခံနဲ့ state base နဲ့နေတဲ့တိုင်းရင်းသားတွေကဒါအနေအထားတစ်ခုနောက် state base မရှိတဲ့တီနယ်အခြေခံမရှိတဲ့တိုင်းရင်းသားတွေကအနေအထားတစ်ခုဆိုပြီးတော့နှစ်ခုတွေ့ရပါတယ်ကျွန်တော်တို့ဒီဥပမာတော့ပထမဦးဆုံးဒီ state base ရှိတဲ့ဒီတီနယ်အခြေခံရှိပြီးသားတီနယ်တွေမှာရှိတဲ့တိုင်းရင်းသားလူနည်းစုတွေရဲ့အခွင့်အရေးကတော့ဒါခုလာမဲ့27ရာစုပင်လုံတော်၎င်းပေါ့နော်ဒီပြည်ထောင်စုငင်းချင်းညီလာခံမှာပဲပြောပြောပေါ့အဲ့ဒီမှာကျွန်တော်တို့ဆွေးနွေးပြီဆိုလို့ရှိရင်တော့ဒါတို့ကတော့ Federal ပြည်ထောင်စုပုံစံနဲ့သွားမယ် Federal ပြည်ထောင်စုပုံစံနဲ့သွားမယ်ဆိုရင်ဒီနယ်တွေကလည်းပဲဒါသူ့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုယ်ပိုင်အုပ်ချုပ်ခွင့်တွေနဲ့ကိုယ်ပိုင်စီမံခန့်ခွဲမှုတွေရှိလာမယ်ရှိလာပြီဆိုလို့ရှိရင်သူ့ရဲ့လူနည်းစုအခွင့်အရေးတွေကိုဒါတင်းတက်လျောက်ပတ်စွာသူရရှိနိုင်ဖို့ဆိုတာကဒါအများကြီးလွယ်သွားပြီနောက်ဒီပြည်နယ်အခြေခံမရှိတဲ့ state base မဟုတ်တဲ့ကျွန်တော်တို့တိုင်းသားလူနည်းစုတွေဒီလိုပြည်မှာတည်းမှာပြန့်နှံ့နေတာမျိုးတွေတချို့ပြည်နယ်ကြီးတွေမှာရှိနေတဲ့တိုင်းသားလူနည်းစုတွေရဲ့အနေအထားကိုကျွန်တော်တို့လှုပ်ဖို့ကြတဲ့အခါကျတော့အများကြီးနည်းနည်းလေးဟို state base ရှိတဲ့လူတွေလောက်တော့ကျွန်တော်တို့ဟိုမရှင်းလင်းဘူးပေါ့နော်ဒါကြောင့်မလို့ဒါကိုကျွန်တော်တို့လှုပ်တဲ့အခါမှာစဉ်းစားဖို့စဉ်းစားတဲ့အခါမှာလည်းဒီ Federal ပြည်ထောင်စုတည်ဆောက်တဲ့နေရာမှာဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့ရေးဆွဲတဲ့ပြန်ပြင်ဆင်တဲ့အခါမှာထည့်သွင်းပြီးတော့မှဒါအာမခံချက်ရအောင်ဒါတိုင်းရင်းသားလူနည်းစုတွေရဲ့ state base မဟုတ်တဲ့မရှိတဲ့တိုင်းရင်းသားလူနည်းစုတွေရဲ့အခွင့်အရေးကိုကျွန်တော်တို့ဘယ်လိုမြှင့်တင်ပေးမလဲဘယ်လိုကာကွယ်စောင့်ရှောက်ပေးမလဲဆိုတဲ့အပိုင်းတွေစဉ်းစားသွားအောင်မှာဖြစ်ပါတယ် NLD ထဲမှာချင်းနေရှိတာပဲ NLD ထဲမှာတိုင်းရင်းသားတွေရှိတာပဲလက်ညှိုးထိုးပြစရာရှိတယ်ပေါ့ဒါကမှန်ပါတယ်သို့တော့အဲ့ဒီ NLD ထဲမှာရှိတဲ့ဒီတိုင်းရင်းသားတွေချင်းကိုယ်စားလှယ်တွေဟာဘယ်လောက်ထိဟိုလွတ်လွတ်လပ်လပ်နဲ့ဟိုဆုံးဖြတ်ပိုင်ခွင့်ရှိသလဲဆိုတာကဒါမေးရမယ်မေးခွန်းပါတိုင်းနာလူနေစုတွေရဲ့အခွင့်အရေးတန်းတူရဖို့အတားအဆီးဖြစ်နေတာပါလေဘယ်လိုကြော်လွားနိုင်မလဲဒီကြောင့်ကျွန်တော်ဆွေးနွေးနေတာဖြစ်ပါတယ်တိုင်းနာလူနေစုအခွင့်အရေးလို့ပြောတဲ့နေရာမှာစာပေဘာသာစကားတို့ရဲ့ရိုးရာယဉ်ကျေးမှုအဲနောက်တစ်ဆင့်တက်မယ်ဆိုရင်တန်ဆာတာခွဲဝေမှုလူခွင့်ရေးကိစ္စတွေအဲရတစ်ဆင့်တက်မယ်ဆိုရင်တန်းတူညီမျှမှုနဲ့ကိုယ်ပိုင်ပြတ်ထန်းခွင့်ရဖို့အထိပါပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီပိတ်မှာဆွေးနွေးခဲ့တော့တုံးသက်ကြည့်ရရင်ဒေါက်တာဆုချီဦးဆောင်ပြီးလုပ်ကျင်းပမဲ့27ရာစုပင်လုံညီလာခံဟာအဖြေသဘောမျိုးကြားနာနေရပါဒီမှာကျွန်တော်လည်းပတ်သက်ပြီးတော့အသေးစိတ်ထပ်ရှင်းပြလို့ရမယ်။တကယ်ပဲခုနပြောတဲ့အသေးလေးတွေရောအလက်တွေရောအကြီးတွေရောကိစ္စရောဒီနိုင်ငံတစ်ခုတည်းနဲ့ကျွန်တော်တို့အပြေရှားနိုင်မှာမလား။အခုကတော့ဒါနိုင်ငံတကာမှာလည်းဒီလိုပဲလေ political dialogue လို့ခေါ်တာပေါ့နော်။ဒါအင်္ဂလိပ်လိုသူ nationwide dialogue လည်းပေါ့။ dialogue ဆိုတဲ့သဘောရဲ့အဓိပ္ပာယ်က discussion ဆိုတာဆွေးနွေးတာနဲ့မတူဘူး။ debate နဲ့လည်းမတူဘူးပေါ့နော်။ကျွန်တော်တို့ dialogue ဆိုတာကသူကအမြင်တွေကိုကျေကျေပြန့်ပြန့်ရယူပြီးတော့မြတ်မြတ်တတအမြတ်ဆုံးအတုံးမြတ်တာဆုံးဖြစ်တဲ့ consensus တခုပေါ့နော်သဘောတူတဲ့အဖြေတစ်ခုကိုရအောင်ရှာတာ dialogue ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအခုကနိုင်ငံတော်ပြန်တည်ဆောက်တာဖြစ်တယ်အမှန်တိုင်းပြောရအောင်ပင်လုံးအခြေအနေကိုပြန်ရောက်နေတာအတူတူပဲဒါပေမဲ့ဒီနေရာမှာမရှင်းဖြစ်သွားတာလေဒီ27ရာစုပင်လုံးညီလာခံလို့ down sensitive နာမည်ပေးထားတဲ့ညီလာခံကြီးကငင်းငင်းညီလာခံမှလားလူနေစံတာအခွင့်အရေးတွေကဘာဒီမှာပါလာမှာလားခေါ်တာကတော့ပြောင်းစုငင်းငင်းညီလာခံလို့ခေါ်တာပေါ့နော်ဒါကဒါပေမဲ့27ရာစုပင်လုံဆိုတဲ့အတိပဲကြတော့အခုနာပြောရတဲ့ဟာလေအကုန်ပါသွားတယ်အများကြီးနှစ်ဆိုင်သွားတယ်ဒါနိုင်ငံတည်ဆောက်ရေးပဲဆက်ပြောလို့ကြောက်အောင်မယ်ခင်ဗျာနော်ကြာမှာ
နောက်နှစ်ပေါင်းများစွာကြာနိုင်ပါတယ်ကျွန်တော်ထင်တာတော့ဒါပေမဲ့မကြတာလည်းဖြစ်နိုင်ပါတယ်ဟိုအပြတ်ပြိုးလို့တော့မရဘူးမျိုးပြိုးဘာလို့လဲဆိုတော့တိုင်းရင်းသားဒီထဲမှာလည်းလက်နက်ကင်အဖွဲ့တွေထဲမှာလည်းဒီအခြေအနေတွေအကုန်သိတယ်တိုင်းရင်းသားနိုင်ငံရေးပါတီတွေလည်းဒါကိုသိတယ်တမရောလည်းဒါကိုသိတယ် NLD ကတော့ဒါဆိုပြီးတက်ပြောထားတာဒီ Federal ဆိုတဲ့ကိစ္စဒီနေ့ဆွေးနွေးမှုမှာဆို NLD ကိုနည်းနည်းတိုက်ခိုက်တဲ့သဘောဖိပြောတဲ့သဘောရှိခုနပြင်ဆင်ရအောင်ဆောင်ဆွေးနွေးသူရဲ့ဆွေးနွေးချက်တွေမှာပါတယ်ဆို NLD ထဲမှာချင်းနေရှိဒါပေမဲ့သူတို့ကပြောရေးဆိုမှုမရှိဘူးလုံပိုင်ကမရှိဘူးဆုံးဖြတ်ချက်ချတာကမရှိဘူး NLD ပါတာအယောင်ပြပဲဖြစ်နေတယ်ကျွန်တော်လည်းအဲ့ဒီ user လွယ်လွယ်ကွယ်ကွယ်သူပြောနေတဲ့ state ကို base လုပ်တဲ့ဆိုရင်ဒီနယ်တစ်ခုမှနေထိုင်တဲ့နိုင်ငံသားအားလုံးကိုအခြေပြုရမယ် NLD ပါတီမှာချင်းနေကချင်းနေပြောနေတယ်ဥမာကရားမှာလည်းပါတီတွေအများကြီးရှိတယ်ချင်းမှာလည်းပါတီတွေအများကြီးရှိတယ်ပါတီဟာ political unit ပဲဖြစ်တယ်ဒီနယ်မှာရှိတဲ့နိုင်ငံသားအားလုံးကိုကိုစားပြုနေတာမျိုးမဟုတ်ဘူးကျွန်တော်တို့ကပြဿနာလူနည်းစုလို့ရှင်းပြီဆိုလို့ရှင်နိုင်ငံသားတူးချင်းစီတူးချင်းစီပေါ်မှာဖြစ်လာမယ်ရလက်တွေပေါ်မှာတည်ပြီးရှင်းရမှာဒီပေါ်မှာ NLD ထဲမှာချင်းကချင်းပါချင်းဟာ political unit ပဲဖြစ်တယ်ပြည်နယ်တွေမှာရှိနေတဲ့ပြဿနာလူနည်းစုအခွင့်အရေးဆိုတာပြည်နယ်ချင်းမှာတော့လူနည်းစုတွေအစိတ်တွေရှိနေသေးတယ်။ရှမ်းမှာဆိုတိတယ်။ရှမ်းမှာလည်းတိတာဆိုရှိတယ်။အဲ့တော့ကျွန်တော်ဆိုလိုချင်နေတာကတစ်ဖက်ကကြတော့ state ကို base လုပ်ပြီးပြောပြမယ်။ပြန်ပြီး conclusion ချုပ်တော့ party နဲ့သွားချုပ်တယ်။ကျွန်တော်ပြောချင်တာအဲ့ဒါ consistent မဖြစ်ဘူး။ဒီတော့ပြောချင်တယ်ကျွန်တော်။ဒီ27ပြည်လုံးနဲ့ပတ်သက်ပြီးမှပေါ့နော်။နည်းနည်းလေးဆွေးနွေးချင်တယ်။ဒီသွေးဆုံဆွေးနွေးပွဲတစ်ခုလုပ်ရချိန်မှာတော့ကျွန်တော်တင်တဲ့အခြေခံအဖြစ်တော့ဆက်ချက်ကြော်တော့ရှိတယ်။ဘယ်သူပါဝင်ရမယ်ဘယ်လိုဆုံးဖြတ်ချက်ချမလဲဘယ်သူ mandate ရှိလဲစသည်မျိုးဖြစ်ပေါ့နော်။အဲ့တော့ clause ကmandate ရှိမှာကတော့တက်ရောက်သူများအားလုံးကိုဖိတ်ခေါ်တဲ့နေရာမှာမင်းသိကပြန်လာဖြစ်သွားတာပေါ့နော်ဆိုတော့ဒီခြေခံတွေကိုကြည့်လိုက်မယ်ဆိုရင်လက်တော်ကစိုးရင်မှုတွေအများစုအတက်လာတာကတော့ဘသူတွေနဲ့တက်ဆွေးနွေးပြီးမှဘလို့ဆုံးဖြတ်ချက်ချပြမလဲဒီဆုံးဖြတ်ချက်ကိုဘယ်လောက်ထိ carry အောင်လုပ်သွားပြီးမှဘယ်လောက်အချိန်မြင့်မှာ content ဖော်မလဲဆိုတဲ့ဟာကိုနေ့20ကြိမ်ကြာမယ်30ကြိမ်ကြာမယ်ဒါမှမပြောတော့ဘူးဒါပေမဲ့ကျွန်တော်တင်တာလက်တော်မှာ27ပင်လုံးက dialogue process တခုကိုဖန်တီးတာပဲရှိပြီးမှဒီထက်ပိုမှကျူးစား content ဖော်လို့ရတာရှိတယ်ဥပမာဆိုစစ်တပ်ကဒီဖက်ကိုဟိုတိုင်းသားရခွင့်ရေးကိုလက်လျောညီထွေဖြစ်အောင်စစ်တပ်ကလုပ်နိုင်မလားအမွေနောက်တစ်ခုကတော့ NLD အစိုးရကနေပြီးမှတိုင်းရင်းသားခွင့်ရေးတွေကိုပို့ပြီးမှ promote လုပ်ပေးနိုင်တဲ့ခွင့်ရေးတစ်ခု NLD အစိုးရကဖန်တီးပေးမလားစသည်မျိုးဖြစ်ပါတော့ဒါကလက်တွေ့ပုံစံမှကြီးကားရမယ့်ပိုင်းတွေဖြစ်ပါတယ်ကျေးဇူးတင်ပါဆရာခွန်းကဟောဆရာခွန်းကကျွန်တော်စကားပြလိုက်2008ကိုဖက်ဒရယ်မဟုတ်ပါဘူးလို့2008ဖက်ဒရယ်ဝင်ချိန်ကဘူးဖက်ဒရယ်မဟုတ်ပါဘူးလို့ဆရာဘာလို့ပြောရလဲဟိုဖက်ဒရယ်ဆိုတဲ့သဘောကကဥချိုရေးအာဏာခုနတရားစီရင်အာဏာအာဏာ3ရက်ပေါ့နော်ကိုဒေသတွေလွှတ်ပေးတာပဲဗျာအဲ့တော့တကယ်တမ်းအခုပြန်ကြည့်တော့ကျွန်တော်တို့ကအနာတွေခွဲပြန့်ပေးထားတာမဟုတ်ဘူးအခုကအရှင်းဆုံးဥပမာပြောရင်ကျွန်တော်ထရီအိုးချိုကြီးပေါ့ထရီအိုးချိုကြီးကဟိုထိတ်ကန်နေစားရအောက်ထိပ်သူကင်ထားတယ်တနေကန်လုံးတိုင်းတွင်းမှုဆိုတဲ့ပုံကဟိုထရီအိုးချိုကြီးရဲ့ဟိုဝန်ထမ်းတိုင်းတွင်းမှုဖြစ်တယ်လို့ပြည်내ရဲ့အတွင်းမှုလည်းဖြစ်တယ်ပြည်내ဆိုရဲဒါဖွဲ့စည်းပုံတွေမှာပုံမှန်261မှာအတီလင်းကိုပြန်ထမ်းထားတာတယောက်ကတော့ကင်ထားတယ်ကင်ထားတယ်ဟုတ်အဲ့ဒါတော့ရှောက်အောက်ထိပ်ကင်ထားတာဟိုအောက်ထိပ်ရောက်တယ်အဲ့တော့ပြည်ထောင်ရေးကိုင်ရတာယူတယ်ကိစ္စတွေကိုင်ရတဲ့ကိစ္စတွေဒါကြောင့်ကျွန်တော်ဆွေးနွေးနေရတာဖြစ်ပါတယ်ပေးတဲ့ကျွန်တော်အထက်ပေးပါဗမာပြည်နယ်လက်ထက်တုန်းကတစ်ချိန်လုံးစစ်ပွဲတွေဖြစ်ပွားပြီးတော့နေခဲ့ကြတယ်အဲ့ဒါကိုတွေ့ရတယ်အခုလည်းမွန်းနဲ့တိုက်လိုက်ရခိုင်နဲ့တိုက်လိုက်ဟရှမ်းနဲ့တိုက်လိုက်အဲ့လိုမျိုးရှိတယ်ဒါပေမဲ့အင်္ဂလိပ်သိမ်းလိုက်တဲ့အချိန်မှာအဲ့စစ်ပွဲတွေအလုံးချုပ်ငင်းသွားတယ်ကျွန်တော်ဒီလွတ်လပ်ရေးရပြီးတော့အဲ့စစ်ပွဲတွေကတနိုင်ငံလုံးမှာစစ်ပွဲတွေပြန်ဖြစ်လာတယ်အဲ့ဒါဘာကြောင့်လဲဆိုတာကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ်ကျွန်တော်ပြောကျင်တာဗျာအင်္ဂလိပ်ကပဲဥပဒေစိုးမိုးပြီးတော့တရားမျှတတတ်နဲ့အုပ်ချုပ်ခဲ့လို့ဒါတွေညင်နေတာလားကျွန်တော်နောက်တစ်ခုပြန်စဉ်းစားတာကအခုရည်ရွယ်စစ်ကြီးဖြစ်နေတယ်ဆိုတော့ဒါကိုညင်ချမ်းမလို့လုပ်မလဲကျွန်တော်တို့ကညီကိုတွေပဲတိုင်းသားတွေအားလုံးကဒန်းတူပဲအကုန်လုံးပဲဗျာအုပ်ချုပ်သူရောအာဏာရှိတဲ့လူတွေရောကျွန်တော်ပြောကျင်တယ်ဒန်းတူရေးကိုကြောက်ရွံ့ခြင်းမှကင်းလွတ်နိုင်ကြပါစေလို့အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့အမြန်ဆုံးကျွန်တော်တို့ပြေလည်သွားမယ်လို့ကျွန်တော်ပြောလိုပါတယ်ကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်နိုင်နေဆိုဒီ2008ဖွင့်ဆိုမှုခြေခံဥပဒေဟာဖက်ဒရယ်အသွင်တော့ဆောင်တယ်ဒါပေမဲ့ဗဟိုချုပ်ခိုင်မှုရှိတယ်ဒါပေမဲ့အဲ့ဒီဗဟိုချုပ်ခိုင်တဲ့အစိုးရရဲ့သဘောထားရှိတဲ့အတိုင်းဖက်ဒရယ်လုပ်လို့ရနိုင်တယ်လို့ကျွန်တော်သဘောပေါက်တယ်ဟိုကဝန်ကြီးချုပ်တို့ပုံမှန်261တို့တိုင်းဒေသကြီးအစိုးရဖွဲ့တာတို့ဟာလက်ရှိအာဏာယူထားတဲ့ NLD အစိုးရရဲ့သဘောထားကြီးရင်ဒါတပိုင်းတစားပေးလို့ရတယ်နောက်တစ်ချက်ကပြီးခဲ့တဲ့မေလ25ရက်နောက်ပိုင်းမှာကျွန်တော်တို့ဒီအချူချင်းစာပေနဲ့ယဉ်ကျေးမှုကော်မတီကဥဆောင်ပြီးတော့မြန်မာတိုင်းနိုင်ငံလုံးမှာပြင်းကျင်းနေထိုင်တဲ့တိုင်းအချူချင်းလူမျိုးတွေရဲ့အနှစ်150ပြည့်အထိမ်းအမှတ်လောက်တဲ့အခါမှာပြည်မဒေသမှာရှိတဲ့ချင်းတိုင်းသားရေးရဝင်ကြီးတွေကိုကျွန်တော်တို့ကဖိုက်ပါတယ်ဖိုက်တဲ့အခါမှာသူတို့ကမလာနိုင်ဘူးဘာကြောင့်လဲဆိုရင်သူတို့ကတိုင်းချနေတယ်လေလောက်တာပြည်မမှာလောက်တယ်ဒါမဲ့ဒါကစာပေယဉ်ကျေးမှုဆိုသည့်ဆိုမှတော့တိုင်းပြည်လုံးမှာရှိတဲ့ဟာကိုတင်းတို့ရှောက်ပတ်တဲ့နေရာတစ်ခုမှာတော့လောက်ရမှာပေါ့နေရာထိုင်ခန့်ရှိတဲ့နေရာမှာဒီနေရာမှာကျွန်တော်တို့မတက်နိုင်ဘူးသူတို့ကပါလေသူမှထိ ंच ုံမှုကန့်တက်မှုခွင့်ပြုချက်တွေလိုတယ်ဆိုတဲ့ဟာမျိုးနဲ့ဒါပေမဲ့မရောက်နိုင်ဘူးချင်းတိုင်းသားတယောက်ဒုတိယသမ္မတဖြစ်တာ NLD အစိုးရလက်ထက်မှာဖြစ်တာမဟုတ်ဘူးလားဟုတ်ပါတယ်ဒါက
ဒါဥပဒေအရဒါဘာလဲဆိုလို့ရှိရင်ဒါအဆောင်ရောင်ပေါ့နော်ဂုံထူးဆောင်ပေါ့ဒါမဲ့လောက်ပိုင်းခွန်ဘာမှမရှိပါဘူးဂုံထူးဆောင်ပေါ့ကျေးဇူးတင်ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ပြောရစီတယ်ဟိုကျွန်တော်တို့စိုးရဖွဲ့တဲ့ပုံစံကိုကြည့်ပါဒီမှာပြီးမှာရှိတဲ့ဘယ်အစိုးရမှမှာဒီလိုမျိုးပုံစံဖွဲ့ရတာမရှိပါဘူးမြို့သားပြန်လဲတင်းမြေရေးကိုဥတီစေတဲ့အစိုးရမျို
ကိုဖြည့်ရှင်းဖို့ဆိုလို့ရှိရင်နောက်ဆုံးဥတီခွန်မြတ်လိုမျိုးကြက်ခိုင်ရပုဂ္ဂိုလ်ကတော့မှပဲကျွန်တော်တို့ဒုက္ခရအနေနဲ့ပွဲပြီးဖက်ခဲ့တယ်ဒါဟာပြဿနာတွေဖြည့်ရှင်းဖို့အတွက် participation ဆိုတဲ့ပူးပေါင်းဆောင်ရွက်မှုနေရာကိုပါတီစုံကဏ္ဍစုံအစုံကနေပေါအောင်စပြီးတော့အခြေပြုဖက်ခဲ့တာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဆွေးနွေးမယ်ဆွေးနွေးမယ်ဆိုလို့ရှိရင်ဒီလို position ရှိတဲ့လူတွေကနေပြီးတော့ထိုင်ပြီးဆွေးနွေးကြရမှာဖြစ်ပါတယ်ဒါမှသာလေရှိနေတဲ့ပြိပခါတွေနဲ့တူးချင်းစီရဲ့သဘောထားတွေကိုအပြန်အလှန်မျှဝေနိုင်မှာအပြန်အလှန်ယုံကြည်မှုတည်ဆောက်မှာဖြစ်ပါတယ်ဒါကြောင့်မို့ပထမအဆင့် Founding Government ဖြစ်နေတဲ့အစိုးရစဖွဲ့ကနေကအဲ့ဒီလိုစုံအောင်ဖွဲ့ခဲ့တာဟာတမိုင်းတစ်လျှောက်လုံးပြောင်းခြင်း NLD ပါတီတစ်ခုပဲရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာဦးရထမနာဆွေးနွေးကြမှာလေကြားလိုက်တယ်အင်္ဂလိပ်လက်ထက်မှာစစ်ပွဲမရှိဘူးငြိမ်သွားတယ်အဲ့တော့အင်္ဂလိပ်ကများတန်တာအလုံးအတွက်ဘုံရန်သူဖြစ်သွားလို့ငြိမ်သွားလားနောက်တစ်ခုစစ်တပ်အောင်မှာ NLD ရှိတော့အတိုက်ခံပါတီအနေနဲ့ချက်တော့ NLD နဲ့တိုင်းသားတွေနဲ့ပိုအစည်းကတ်တယ်အခုကျတော့အစည်းမကတ်တော့ဘာဖြစ်လို့လဲဆရာဟိုဘာကြောင့်အဲ့လိုဖြစ်သွားတယ်လဲဆိုရင်တော့တခွန်းနဲ့တူတူတွတ်တွပြောရရင်တော့အုတ်ထုတ်ရေးကြွန့်ကျင်လို့ပေါ့နောက်တိုင်းပြည်ကိုအုတ်ထုတ်တတ်တယ်ကျွန်တော်တို့အရင်ဗြိတိသရစ်တွေကစစ်ပဲတိုက်တတ်တာမအုတ်ထုတ်တတ်ဘူးအဲ့တော့တကယ်ပြောမယ်ဆိုရင်အင်္ဂလိပ်ကတိုက်တာတောင်မဟုတ်ဘူးအရှေ့အိန္ဒိယကုမ္ပဏီကတိုက်တာကျွန်တော်တို့ဘရိတ်တရစ်စနစ်ကတော့ဘရင်ကိုတိုင်းတခါဒါမှမဟုတ်လည်းသူ့ရဲ့သူသားယုံကြည်တဲ့စစ်သူကြီးတွေကိုတိုင်းတိုက်ခဲ့တာဘရိတ်တရစ်စနစ်နဲ့အရင်ရှင်စနစ်နဲ့စနစ်ကွာသွားပြီအဲ့တော့အုပ်ချုပ်တဲ့အခါမှာလည်းเนาะအဓိကလူမျိုးဖြစ်တဲ့ဗမာပေါ့ဟိုအာဏာကိုင်ထားတဲ့ဗမာရဲ့စစ်တပ်ကိုကွာဖြစ်လိုက်ပြီးတဲ့အခါကျမင်းတို့အုပ်ချုပ်ရေးကိုတော့ငါကစိတ်မချဘူးငါအုပ်ချုပ်ရေးနဲ့ကိုဟလာအစားထိုးလိုက်မယ်ကျန်တဲ့တိုင်းရင်းသားတွေတော့ဟုတ်ပြီမင်းတို့အရင်အုပ်ချုပ်ရေးတိုင်းမင်းတို့အရင်ဘသူကိုခွန်ဆက်တယ်လဲဘသူကိုတစ္ဆာခံတယ်လဲအခုအဲ့ဗမာဘရင်ကငါဖြစ်သွားပြီဒီလိုပါပဲပြောချင်တဲ့ဥစ္စာကကိုယ်ပိုင်အုပ်ချုပ်ရေးကိုသူကမဖြစ်ဘူးအဲ့တော့ရှမ်းပြည်နယ်မှာစော်ဘွားတွေโอเคရှမ်းစော်ဘွားတွေဆက်အုပ်ချုပ်เนาะမင်းတို့အထက်မှာခရိုင်အုပ်ချုပ်ရေးမှုအဆင်ပေါ့ဗျာဘာလဲရေးပိုင်အရေးပိုင်လောက်ပဲသူကသွားလိုက်တယ်နောက်တော့ဆစ်အာနာရှင်အောက်မှာ NLD နဲ့တိုင်းသားနဲ့ကပ်ပြီးအခုကျမှဘာလို့ကြွားသေးအောင်ဖြစ်လဲအခုကြားတဲ့အခါကျတော့ဟိုကျွန်တော်မြင်တာပေါ့ခုနကသူပြောတာလည်းမှန်ပါတယ်အရင်အစိုးရတွေနဲ့စာလို့ရှိရင်တော့ NLD ကတိုင်းသားအရေးတွေကိုပို့ပြီးတော့เนาะအာယုံဆိုင်တယ်ပို့ပြီးတော့နော်ဟန်ပြမဟုတ်အဲမဟုတ်ဟန်ပြဟုတ်မဟုတ်ဆိုတော့ဒီလိုအရေးကြီးတဲ့တကယ်အာဏာကိုင်ထားတဲ့ပြည်နယ်ဝင်ကြီးချုပ်တို့တရားမျိုးတော့သူကမပေးဘူးပေးလိုက်လို့ရတယ်မပေးအန်တီကပေးလိုက်တယ်သူပြောတာရောဟိုဟောပြောတာရောကျွန်တော်သဘောတူတယ်ဖွဲ့စည်းပုံအခြေခံဥပဒေ261ကထွေထွေအုပ်ချုပ်ရေးနော်တိုင်းဒေသကြီးပြည်နယ်ထွေထွေအုပ်ချုပ်ရေးဦးစီးမှုများသည့်တက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်အစိုးရ၏အတွင်းမှုဖြစ်သည်တက်ဆိုင်ရာပြည်နယ်အစိုးရ၏ရုံးဖြစ်သည်ဖွဲ့စည်းပုံအခြေခံဥပဒေမှာဒါပဲဆိုထားတယ်ပြည်ထောင်စုဝင်ကြီးဌာနကိုတာဝန်ခံရမည်လို့မဆိုထားဘူး။ဒါကြောင့်မလို့ခြေကဥပဒေကိုတော့ကျွန်တော်တို့ကပြင်လို့မရတဲ့အတွက်အဲ့ထဲမှာခြေကဥပဒေထဲမှာပြည်ထောင်စုဝင်ကြီးဌာနကိုနော်မြို့နယ်အုပ်ချုပ်ရေးမှုတိုင်းဒေသကြီးပြည်နယ်အုပ်ချုပ်ရေးမှုတွေကတာဝန်ခံစရာမလိုတဲ့အတွက်ကျွန်တော်တို့ကဥပဒေပြဋ္ဌာန်းပြီးတော့ဒီပြည်ထောင်စုဝင်ကြီးဌာနအောက်ကခွဲထုတ်ပြလိုက်လို့ရတယ်။ဒီနေ့ကျွန်တော်ဆွေးနွေးခဲ့အကြောင်းအရာကတော့တိုင်းသားလူနေစုအခွင့်အရေးအတွက်ကိုတန်းတူညီမျှမှုရရေးအတွက်ကိုအတားအဆီးပါဖြစ်နေလေဒါတွေဘယ်လိုကျော်လွားလွန်မြောက်နိုင်မယ်ဒီကနေ့ပတ်သက်ပြီးတော့ကျွန်တော်ဒီကုံတက်မှတ်ချက်စကားတခွန်းစီနဲ့တပိတ်ကိုအဆုံးသတ်မှာဖြစ်ပါတယ်လိုတိုရှင်းမဆရာခုနဆွေးနွေးချက်တွေမှာကျွန်တော်ကြားလိုက်တာတော့လေတန်းတူညီမျှရဲ့အခွင့်အရေးပေးဖို့ဘာလို့ဒီလောက်ကြောက်နေကြသလဲကြောက်ရင်ညီမကင်းလို့ကြပါသေးဆူတောင်းပေးသွားတယ်ဆရာဘာဆူတောင်းစီရေးချင်အဲ့ဒါအမှန်ပါပဲဒါပေမဲ့ဒီအနေထားကိုပြောင်းရဖို့ကျွန်တော်တို့အများကြီးစူးစမ်းရမှာလေဖွဲ့စည်းပုံအခြေခံဥပဒေအကန့်အသတ်ကိုကြော်ရလိမ့်မယ်အဲ့ထက်မှာကျွန်တော်တို့ဒီလိုတမ်းမတူခြင်းကိုဖြစ်စေတဲ့အကြောင်းအရာတွေအများကြီးပါတယ်။ကျွန်တော်ဇာတ်တက်တို့နှစ်တို့ငါးတို့ဆိုရဲရှိတယ်။ဒါတွေကအများကြီးကျွန်တော်ပြင်ပြရမယ်။ဒီဖွဲ့စည်းပုံကလည်းပေါ်သေးသေးတော့မဟုတ်ဘူး။သူကလည်းရမ်းကိုအကုန်လုံးခွတ်ချက်ပြီးတော့အကုန်လွတ်ထားတာ။ဆလိုရာကတော့သူတနိုင်ငံလုံးနိုင်ငံရတဲ့ပါတီကိုသူကဒီအခွင့်အရေးကိုပေးချင်တာ။တဘောကအဲ့ဒါမကောင်းလား။အကဲပြည်နယ်မှာနိုင်ငံရတဲ့ပါတီကိုပေးလိုက်သူစက်ကန်လို့မရရင်ဘယ်လိုလုပ်မလဲ။မဟုတ်သူကဒီလိုလေ။သူစကားနားမထောင်တော့ဘူး။ဘာနဲ့ပြန်ထင်ကြည့်ထားရလဲဆိုတော့ခုနပြည်နယ်ရွေးကောက်ပွဲတွေမှာနိုင်ငံရတဲ့ပါတီကဒေသခံပါတီတိုင်းရင်းသားပါတီဖြစ်နိုင်တယ်။အခုရှမ်းပြည်နယ်မှာလို့ပေါ့နော်။ဒါပေမဲ့ရှမ်းပြည်နယ်မှာတကယ်ဖြစ်နေတာတက်ခိုင်ရည်နိုင်နေတာတက်ခိုင်ရည်ကလွတ်တော်ကိုဖွဲ့ထားတယ်တက်ခိုင်ရည်နဲ့တက်မတော်နဲ့ပေါင်းလို့ရှိရင်တဝက်နီးပါးရှိတယ်တယောက်ပဲလို့ရခိုင်မှာဆိုဘယ်လိုလဲရခိုင်မှာတက်ခိုင်ရည်ရခိုင်လည်းလူပဲရခိုင်ကပို့ပြီးတော့ရခိုင်ကနိုင်တယ်ဟိုမှာတက်ခိုင်ရည်နိုင်တယ်ဆိုတော့တက်ခိုင်ရည်ကလွတ်တော်ကိုဥဆောင်ထားတယ်ဆိုတော့အချိန်မှာ NLD ကအချမ်းပါတီတစ်ခုကို
we just can't even say energy authority. Then again, look authority. I'm here to tell you. So, di bawah mana sih? Di bawah mana? Kompetisi dua dosis ni sini bila? Rumah sumpah kuali. Lada lama tu bawa ni semua energi utara itu energi udi mana itu cerut. Tapi kerana hubungan saya nak cerut pun lebih apa sih? Setahun energi so yang cerut rumah setahun sekarang energi ni sekarang boleh jual lagi. Setahun sekarang jual lebih harus. Eh, macam energi. Eh, jarak utara ni ada wujudnya. Mau bawa cerut cerut. Energi ni sekarang jual ni lalu tu energi sekarang jual pina ini hasil yang jadi cerut energi udi mana jual cincir bawa nasi. Pina cerut ni ada di nasi cipta mana pina langka leh bawa cerut ni ada energi mana cahli lah sehari mihai sih barat. Saya suforan ni pina cipta mana sahaja mihai sih senja cerut mihai barat tu bawa. Oh, kau kau mula cipta ni melu yang cerut bawa. Tapi nak kuah balas lor. Kehui dihari ka nishi lah mihai sah cakap di situ. Energi ka pumu kau mula Tadi ni, pemu kau muda, ubi ni aku piatan pinai ni, kalau ni sihir ni, ada awak analisis ya pegah dah, tungcah sini. Masa ni cenderung naik angka le, UNDR, DRIP mabo na, lima tu sahre. So lunas tu thani, tadi lunas tu kuih juga, kau ada sahjo mabo tu sahre tu, ada sahjo mabo piatan thari hari aku, naik angka sudah ni, bima kau naik angka ubi ni, yang piatan lu ya naik le sura hamil le. Nanti cekak cenderung tapi jauh cenderung, pinai ni mabo analisis mabo. Lu aje ni, si tua ni, umma so ini lor. Lepas bini suria ni pergi bima bor, bini dia lupa ikut ni, dia suria ni kan lupa zee suria, ada mew. Nenek ni konsep si pun jare. Tapi ni ane cakap balas lor, bini lu ramah ni, bini unjuk cakap ni kan, ayang aku masukan sah naik. Di lo, cini mew mana dia kan, hehan belum naik so ini lor. Kena pergi tanda pin muri aku. Jitu anai ni, emir bana. Cepat mana? Di ni debat debat lor mana? Di ni pada biro, cahala de, kan zamu ni, emir aja lah biro cina. Anor dia, papiu pian. Pertama untuk bagui kan zamu bo, ala balas lor. Kulu biro kan ni ala cuma cina dah. Pada orang lepas, jenaruh alam ha, elu bioma, jenaruh pilih kuyam. Nenar elu makan. Nenar elu jenaruh makan dah. Dah bau tu, bau yang muda kulu pun jenaruh makan dah. Ajar mu elu bioni muri alam tu jauh jauh je nene. Dulu ada kuah jenaruh bioja nha, jenaruh tuha. Jatuh nari u, pilih semu tu solusi. Sesuatu apa tu, semu tu nene kulu mewu. Mewar itu jang, jenaruh kit, jenaruh temai, jenaruh yazu ma. Di alam bau ni, kau zong jauh jauh hari, nasi yazu pelong hilangkan sih. Ali bau pilihan nene kama, jenaruh alam ha, luda tu ujian sih ha. Kujian sah dia, cik hamil dulu. Jangan lu kenal orang jual, lu kau yang jual jual, lu kau yang macam ni, cakap dong saya, jangan cakap lain. Tapi orang tu cakap kujian sah dia. Bahasa sekarang ya, ada yang ya, ramai orang yang ini kau yang kau pihak ni deh. Di luar itu dia pihak mana dia, kau lu, jangan lu luar sana sana. Kujian sah dia, cik yang tabir lo, pelung di nasi dia tu pelung ni lah kan. Anaga, adik apa pihak mana dia, pesen apa pun. Anaga tu kau mara lelaki orang tu kau cari jam sura sana, pihak yang jauh baru jatuh. Terima kasih. NLD itu biar NLD dulu senza balu biar nasi tu jadi pelon ni lagi mana dah hilang balu biar orang dong senza tu jine NLD champion pun jangan susah lalu dosen babi orang. Oh, jenaruh di dahina aku ini kisah biar awal lah biar kerja lah dekat cikang kata naga di ni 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 nasi san ni de pelon ni lagi apa? Ari pelon ni lagi mana le jenaruh biar ni na pain panah apa? Tapi yang pertama tu biarkan ya saya buat di belu. Ada biarkan ya saya biar mah nengai sunu we doa mah apa? Nengai sunu we mah guna biar dahina di Kupisimbo, seni jam apa? Ada guna biar le, alam di tengah ni garo, tuh pun di tu di kunci songsong ni le usaha ni biar jam. Biar jam le kama, cikang apin garo, pasi pun cikang uli pinsin ye balal le. Ada Tongsan Suji mal le, leza kuna kuna ka penlong lo, bahama masih le, ni dah ni bi bujang sana seni ada hamil do mau bu. Cikang agua si ni bi, cikang balal tu, na Tongsan pasi pun cikang uli. Ay mal le, cemerlo ga kain dah le. ตัวเราไม่ดูยังไม่เป็นไหนบูสุดเลยค่ะกันได้แล้วดองซานสุจีอันนี้ถ้าก็ตัวเราเลี้ยงแคบไปเลยบูจงซานยินเสียงอะไรหาได้ดองมาแคบไปดองซานสุจีก็แคบไปเลยเสียพี่เลยค่ะบูจงซานจงเกียร์แต่งนาฬิกาอิมแดงยูตาเลยบูจงก็ยังจงจีจ้าดองซานสุจีก็จงเกียร์แต่งนาฬิกาอิมแดงก็น่าเลยแต่จวนนั้นดูเลี้ยงพี่ลาบีอิมแดงก็ปานนั่นเองดองซานสุจีก็ยังอยู่ปูรุงอ่ะดองซานสุจีก็บูจงซานก็ตะคุกุกรีบเบเกอร์เมสุตุสัยเทม่าเนี่ยได้เลยเบเด
သူဟိုဟာဖြစ်ပေမဲ့လို့ဟာငါပေးလိုက်မကွာလို့ပြောလို့မရဘူးဘာလို့ဆိုတော့တည့်တဲ့အချိန်ပဲအဲ့တော့အဲ့ဒီကြားမှာ तू ကခံနေပြီပဲဒါဟို तू ကအဲ့တော့နှစ်ဖက်လုံးလက်ခံနေတည့်တဲ့အချိန်ပဲဆိုကျွန်တော်ကောင်းမသိနှစ်ဖက်စလုံးနှစ်ဖက်စလုံးလက်ခံနိုင်တဲ့အဖြေကို तू ကရှာပေးရမယ်ကျေးဇူးတင်ပါတယ်ဦးဆောင်ဆွေးနွေးသူတွေနေကုန်သက်မှတ်ချက်စကားတွေပြီးမှကတ်တွန်းဆရာတပွဲလုံးကိုခြုံငုံသုံးသက်ထားချက်ကိုကျွန်တော်ကြည့်အောင်ဗျာအဲ့တော့ကျွန်တော်တို့ဒီအစိုးရဆက်ဆက်ပါနော်ကျွန်တော်ဗမာအစိုးရဆက်ဆက်စားလို့တောက်လို့ဝပြီဆိုတော့တိုင်းရင်းသားတွေအတွက်တော့စဉ်းစားပေးပါပါဗျာစိတ်မပူကြပါနဲ့ကျေးဇူးတင်ပါတယ်တိုင်းရင်းသားလူနေစုတွေရဲ့ဒန်းတို့အခွင့်အရေးရဖို့အတားအဆီးရပါတယ်ဘယ်လိုကြော်လွှားမယ်က
ချော်လွှားကြမယ်ဆိုအကြောင်းကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကဒီဘိတ်လုပ်ခဲ့ကြပါတယ်ပေးသက်ကသုံးသက်ဝေဖန်စဉ်းစားအဖြစ်ထုတ်နိုင်ပါစေလို့ပြောလိုပါတယ်ဆက်ပြီးတော့ဆွေးနွေးစရာတွေရှိတယ်ဆိုရင် Facebook မှာဒီဘိတ်ကိုရှာပြီးတော့ဆက်ဆွေးနွေးလို့ရပါတယ်မှတ်ချက်ရေးလို့ရပါတယ်ဒါတွေပြန်ကြည့်မယ်ဆိုရင် db.net မှာပြန်ကြည့်လို့ရပါတယ်ကျွန်တော်တို့ဝေဖန်မယ်တစ်ခုခုစာရေးမယ်ဆိုရင် debate@dbb.no စာရေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးတာထပ်